ဆာလံချံခန်းကြီး51ဒါဝိဒ်သည်ဘာသရှေဘာနှင့်မှားယဉ်၍ပရောဖက်နာသန်၏ဆုံးမခြင်းကိုခံပြီးမှဆက်ဆိုသောဆာလံအငယ်1မှ9အိုဖျားသခင်ယေရှုပြုကျင်သောစေတနာစိတ်တော်ရှိသည့်အတိုင်းအကျွန်ုပ်ကိုတနာတော်မူပါဆုံမက်တော်မူခြင်းကရုဏာများပြားသည့်နှင့်အညီကျွန်ုပ်လွန်ကျူးခြင်းအပြစ်ကိုဖြေတော်မူပါဒုစရိုက်အညစ်အကြေးကိုအကုန်စင်စေးကြော၍အကျွန်ုပ်ကိုတန်ရှင်းစေတော်မူပါအကျွန်ုပ်လွန်ကျူးပါပြီဟုဝန်ချလျက်ကိုအပြစ်ကိုအစင်မပြတ်အောင်မေးလျက်နေပါ၏ကိုရော့ကိုပြစ်မှားပါပြီကိုရော့ကိုသာပြစ်မှား၍မျက်မှောက်တော်၌ပင်မတရားသောအမှုကိုပြုပါပြီတို့ဖြစ်၍မိန့်တော်မူချက်သည်ဖြောင့်ပါ၏တရားစီရင်တော်မူချက်သည်အပြစ်လွတ်ပါ၏အကျွန်ုပ်သည်မွေးစားကားပင်အပြစ်ပါလျက်ရှိပါ၏အမိဝမ်းထဲမှပရိသတ်၏ယူစင်ပင်အပြစ်ဆွဲပါ၏ငယ်ချုံမကိုဟုတ်မှန်ဖြုံးမှတ်သောစိတ်နှလုံးကိုနှစ်သက်တော်မူသည်ဖြစ်၍အကျွန်ုပ်၏စိတ်နှလုံးထဲမှပညာကိုတွင်တင်တော်မူပါအကျွန်ုပ်ကိုစင်ကြယ်စေခြင်းဟံဟုတ်တုတ်ပင်ညွတ်နှင့်တန်ရှင်းခြင်းမင်္ဂလာကိုပေးတော်မူပါအကျွန်ုပ်ကိုမိုးပွင့်ထက်သာ၍ဖြူစေခြင်းဟံစေကြောတော်မူပါစိတ်သက်သာဝမ်းမြောက်ခြင်းရှိမည်အကြောင်းစကားကိုအကျွန်ုပ်အားကြားစေတော်မူပါတို့ပြုလျှင်ချိုးဖဲ့တော်မူသောအယိုးတို့သည်ရွှင်မြူးခြင်းရှိကြပါလိမ့်မည်အကျွန်ုပ်လွန်ကျူးခြင်းဒုစရိုက်တို့မှမျက်နာတော်ကိုလွှဲ၍အကျွန်ုပ်အပြစ်ရှိသမျှတို့ကိုလည်းဖြေတော်မူပါ။အငယ်တစ်ဆယ်မှ73။အိုဖျားသခင်အကျွန်ုပ်အထဲ၌စင်ကြယ်သောနှလုံးကိုဖန်ဆင်းတော်မူပါ။မြဲမြံတည်ကြည်သောသဘောကိုအသည့်ပြုပြင်တော်မူပါ။အကျွန်ုပ်ကိုအထံတော်တည်းကနှင်ထုတ်တော်မူပါနှင့်။တန်ရှင်သောဝိညာဉ်တော်ကိုရုပ်သိမ်းတော်မူပါနှင့်။ကယ်တင်တော်မူခြင်းနှင့်ရှင်သောဝမ်းမြောက်ခြင်းအခွင့်ကိုပြန်၍ပေးသနာတော်မူပါကြီးညိုသောစေတနာစိတ်တော်သည်အကျွန်ုပ်ကိုထောက်မပါစေသောအကျွန်ုပ်သည်လည်းမတရားသောသူတို့အားတရားတော်လမ်းကိုပြတ်သက်တွင်တင်ပါမည်အပြည့်ရှိသောသူတို့သည်ကိုရော့ထံသို့ပြန်ကြပါလိမ့်မည်အငယ်14မှ19အိုဖျားသခင်အကျွန်ုပ်ကိုကယ်တင်တော်မူသောဖျားလူအသက်ကိုတတ်ခြင်းအပြည့်နှင့်အကျွန်ုပ်ကိုကင်းလို့စေတော်မူပါတရားသဖြင့်စီရင်တော်မူခြင်းကိုအကျွန်ုပ်ရှာသည်ရွှင်လန်းစွာတည်ခြင်းဆိုပါမည်။အိုထာဝရဘုရားအကျွန်ုပ်၏နှုတ်ကိုဖွင့်တော်မူပါ။ဂုံကျေးဇူးတော်ကိုချီးမွမ်း၍မွတ်ဆိုပါမည်။ရစ်ပူဇော်ခြင်းကိုအလိုတော်မရှိ။သို့မဟုတ်လျင်ရစ်ပူဇော်ပါမည်။မိရှို့သောရစ်ပူဇော်ခြင်းကိုပင်နှစ်သက်တော်မမူ။ဘုရားသခင်နှစ်သက်တော်မူသောရစ်မူကားကျိုးပဲ့သောစိတ်ပေသည်အိုဖျားသခင်ကိုရော်ဒီကျိုးပဲ့ခြင်းမှသောနှလုံးကိုညင်းပယ်တော်မူတတ်ပါအငယ်78မှ79စေတနာစိတ်တော်ရှိ၍ဇီးုန်တောင်ကိုကျေးဇူးပြုတော်မူပါယေရုရှလင်မြို့ယိုးကိုတည်စေတော်မူပါထိုအခါတရားသဖြင့်ပူဇော်သောရစ်မိရှို့သောရစ်တကိုယ်လုံးမိရှို့သောရစ်နှင့်မွေလျော်တော်မူလိမ့်မည်ထိုအခါရစ်ပလင်တော်ပေါ်မှနွာလာတို့ကိုရစ်ပူဇော်ကြပါလိမ့်မည်ဆာလံချံခန်းကြီး52ဒါဝိဒ်သည်အဟိမလက်အိမ်တို့ယောက်ျောင်းကိုအေးဒုံအမျိုးသားဒေါကသည်ရှောလူထံသို့လာ၍လျှောက်သောအခါဆက်ဆိုသောဆာလံအငယ်1မှ9အာချီသောအချင်းလူတင်ဒီသူအကျိုးကိုဖျက်ချင်းအမှုနိုင်အဘယ်ကြောင့်ဝါကြောသည်။ဘုရားသခင်ဂုဏတော်သည်အစင်မပြတ်သည်။တင်းရှာသည်ထက်သောတင်တုံးကဲ့သို့လှည့်စားသည်ဖြင့်သူအကျိုးကိုဖျက်ချင်းအမှုကိုပြည့်စုတတ်၏။တင်ဒီသူစီရိုက်ထက်ဒူးစီရိုက်ကို၎င်းဖြုံးမှတ်သောစကားထက်မှုသာစကားကို၎င်းသာ၍နှစ်သက်တတ်၏။အိုလှည့်စားတတ်သောရှာတင်ဒီပျက်စီးသောစကားရှိသမျှတို့ကိုနှစ်သက်တတ်၏အကယ်စင်စစ်ဘုရားသခင်သည်တင့်ကိုအစဉ်မြဲချိုးဖြက်ပယ်ရှင်းလျက်တင်ဤနေရာတည်းကနှင်ထုတ်၍
အသက်ရှင်သောသူတို့၏နေရာတည်းကနှုတ်ပြစ်တော်မူမည်။ဖြောင့်မတ်သောသူတို့သည်မြည်၍ကြောက်ရွံ့ကြလိမ့်မည်။ဘုရားသခင်ကိုမခိုလုံမိမိအဥ္စာကြွယ်ဝခြင်း၌ကူးစား၍မိမိဒူးစရိုက်၌ခိုင်ခံသောသူကိုကြည်ပါဟု၍သူ၌ရေကြလိမ့်မည်။ငါမူကားဘုရားသခင်၏အိမ်တော်၌စိမ့်လန်းသောတန်လွင်ပင်ကဲ့သို့ဖြစ်၍ဘုရားသခင်၏ကရုဏာတော်၌ကာလအစဉ်မြဲကူးစားမည်။ကိုယ်တော်စီရင်တော်မူသောကြောင့်အကျွန်ုပ်သည်ကိုရော့ကိုကာလအစဉ်မြဲချီးမွမ်းပါမည်။ကောင်းမြတ်တော်မူသောကြောင့်ကိုရော့ဤတန်ရှင်းသူတို့ရှေ့မှနာမတော်ကိုမျှော်လင့်ပါမည်။ဆာလံချံအခန်းကြီး53အငယ်1မှ3ဖျားသခင်မရှိဟုမိုက်တော်သူသည်ထင်တတ်၏။ထို့သောသောသူတို့သည်ဆွေးမြေ့ယိုယွင်း၍ဆက်ဆုပ်ဖွယ်သောဒူးစရိုက်ကိုပြုတတ်ကြ၏။ကောင်းသောအမှုကိုပြုသောသူတယောက်မျှမရှိနားလည်သောသူဘုရားသခင်ကိုရှာသောသူတစုံတယောက်ရှိသည်မရှိသည်ကိုသိမြင်ခြင်းဟံဘုရားသခင်သည်ကောင်းကင်ဘော်ကလူသားတို့ကိုငုံ၍ကြီးရှုတော်မူ၍လူအပေါင်းတို့သည်ဆုတ်သွားကြပြီတညီတညွတ်တီဆွေးမြေ့ယိုယွင်းခြင်းရှိကြ၏ကောင်းသောအကျင့်ကိုကျင့်သောသူမရှိတယောက်မျှမရှိအငယ်၄မှ၆မုံကိုစားတဲ့ကဲ့သို့ငါဤလူတို့ကိုကြိုက်စား၍ဘုရားသခင်ကိုပတ္ထနာမပြုသောအာရမလူတို့သည်မတိဘဲနေရကြသလိုတို့ဖြစ်၍ကြောက်လန့်စရာမရှိတော်လဲအလွန်ကြောက်လန့်ကြလိမ့်မည်အကြောင်းမူကားတင့်ကိုဝန်းရံ၍တတ်ချသောသူ၏အယိုးတို့ကိုဘုရားသခင်သည်ဖျို့ဖျဲကွဲပြားစေတော်မူမည်သူတို့ကိုဘုရားသခင်ရှုံချတော်မူသောကြောင့်တင်းသည်သူတို့ကိုအရှက်ခွဲရလိမ့်မည်ဣဒေလမျိုးကိုကဲတင်ချင်းကျေးဇူးတော်သည်ဇီးအုံတောင်ပေါ်မှပေါ်ထွန်းပါစေသောတိမ့်သွာခြင်းကိုခံရသောလူမျိုးတော်ကိုတပံဘုရားသခင်သည်ဆောင်ခဲ့တော်မူသောအခါယာကုပ်သည်ဝမ်းမြောက်ခြင်းဣဒေလသည်လည်းရွှင်လန်းခြင်းရှိလိမ့်မည်ဆာလံချံအခန်းကြီး54ဒါဝိဒ်သည်ကျွန်တော်တို့တွင်ပုံရှောင်၍နေပါသည်မဟုတ်လို့ဟုဇီးဖသားတို့သည်ရှောလူထံသို့လာ၍လျှောက်သောအခါဆက်ဆိုသောဆာလံခန်းငယ်1မှ4အိုးဖျားသခင်နာမတော်အားဖြင့်အကျွန်ုပ်ကိုကယ်တင်တော်မူပါတကူတော်အားဖြင့်အကျွန်ုပ်ဘက်၌တရားစီရင်တော်မူပါအကျွန်ုပ်ပြုသောပတ္ထနာနှင့်အကျွန်ုပ်မွက်သောစကားကိုနားထောင်နားညောင်းတော်မူပါဖျားအကြောင်းမူကားတကြွတနိုင်ငံသားတို့သည်အကျွန်ုပ်ကိုရံပက်ပြု၍ထားကြပါပြီ။ကြံတန်သောသူတို့သည်အကျွန်ုပ်အသက်ကိုရှာကြပါ၏။ဘုရားသခင်၏မျက်နာကိုမထောက်ကြပါ။ကြည့်ရှုလော့ဘုရားသခင်သည်ငါကိုကူမတော်မူ၏။ငါအသက်ကိုထောက်ပံ့သောသူတို့တွင်သာဝရဘုရားရှိတော်မူ၏။အငယ်9မှ9ငါ၏ရန်သူတို့အားမကောင်းသောအကျိုးကိုဆက်ပေးတော်မူမည်တစ္ဆာတော်ရှိသည့်အတိုင်းသူတို့ကိုပယ်ရှင်းတော်မူပါအကျွန်ုပ်သည်လည်းစေတနာစိတ်နှင့်ကိုရော့အားရစ်ပူဇော်ပါမည်အိုထာဝရဘုရားနာမတော်ကိုချီးမွမ်းပါမည်အကြောင်းမူကားကောင်းမြတ်တော်မူ၏အကျွန်ုပ်ကိုခတ်သိမ်းသောဒုက္ခတွေကကယ်နှုတ်တော်မူသည်ဖြင့်အကျွန်ုပ်သည်ရန်သူတို့ကိုကိုမျက်စိနှင့်မြင်၍အားရပါ၏ဆာလံချံကံကြီး95အငယ်1မှ8အိုးဖျားသခင်အကျွန်ုပ်ဆုတောင်းသောစကားကိုနားထောင်တော်မူပါအတနာတော်ခံသောအခါရှောင်၍နေတော်မူပါနှင့်ကြည့်ရှုနားထောင်တော်မူပါရန်သူဤစကားတန်ကြောင့်၎င်းမတရားသောနှင်းဆဲခြင်းကြောင့်၎င်းအကျွန်ုပ်သည်ညှိုးငယ်သောစိတ်နှင့်ညှီးတွားမြည်တမ်းလျက်နေရပါ၏သူတို့သည်ကျွန်ုပ်အပေါ်၌အပြစ်ကိုတည့်ရောက်စေပြီးဒေါသစိတ်နှင့်မုန်းကြပါ၏အကျွန်ုပ်နှလုံးသည်ကိုယ်အထဲမှတုန်လှုပ်၍တေဘေးကိုကြောက်အားကြီးပါ၏ကြောက်ရွံ့တုန်လှုပ်ခြင်းသို့ရောက်၍အလွန်ထိတ်လန့်ခြင်း၌မွန်းလျက်ရှိရပါ၏ငါသည်ကျိုးငယ်ကဲ့သို့အတောင်ကိုရပါစေသောထိုတို့ရလျင်အခြားသို့ပြန်သွား၍ငြိမ်ဝှက်လျက်နေလိမ့်မည်ဝေးစွာသွား၍တော်မှနေရာကြလိမ့်မည်ပြင်းစွာသောမိုးသက်မုန်တိုင်းနှင့်လွတ်ချင်းငှာ
အလင်းအမြန်ပြေးလိမ့်မည်ဟုအကျွန်ုပ်စိတ်ရှိပါ၏။အငယ်ကူမ15အိုထာဝရဖျားသူတို့စကားကိုပပျောက်အောင်ကွဲပြားစေတော်မူပါ။မြို့တော်တွင်အနိုင်ထက်ပြုခြင်းနှင့်လူယူခြင်းကိုအကျွန်ုပ်မြင်ပါပြီ။မြို့ရိုးပေါ်မှာနှင်းညံ့မပြတ်သူတို့သည်လေကြပါ၏။မြို့ထဲမှာဆိုးညစ်သောအမှုနှင့်နှောက်ရခြင်းအမှုရှိကြပါ၏။အာရမတရားတို့သည်မြို့အလယ်၌ရှိ၍ညင်းစဲခြင်းနှင့်လှည့်စားခြင်းသည်လမ်းတို့၌နေရာကျကျပါ၏။ငါကိုကဲ့ရဲ့သောသူသည်ငါယံသူမဟုတ်။ဟုတ်လျင်တီးခတ်နိုင်၏။ငါကိုယံပဲ့ပြုသောသူသည်ငါကိုမုန်းသောသူမဟုတ်။ဟုတ်လျင်ထိုသူကိုငါရှောင်နေ၏ထိုသူပြုသောသူသည်တင်ဖြစ်၏ငါနှင့်ဖက်သောသူငါမိတ်ဆွေငါအတိကျွမ်းဖြစ်၏အချင်းချင်းตายာသောဆွေးနွေးတိုင်ပင်ချင်းကိုပြုကြပြီဘုရားသခင်၏အိမ်တော်သို့လူအစုဝေးနှင့်အတူတွားကြပြီသူတို့ကိုတေမင်းဖန်းစည်းပါစေအသက်ရှင်လက်မရဏနိုင်ငံသို့ဆင်းသက်ကြပါစေအကြောင်းမူကားသူစီရိုက်တို့သည်သူတို့နေရာတွင်သူတို့အထဲ၌ရှိကြ၏အငယ်၁၆မှ၂၁ငါမူကားဖျားသခင်ကိုပတနာပြု၍ဒါဝရဖျားသည်ကဲတင်တော်မူမီညာဦးအချိန်နာနဲ့အချိန်မွန်းတဲ့အချိန်တို့၌ငါသည်ညီးတွားမိတမ်း၍ငါ၏အတန်ကိုကြားတော်မူမီငါကိုစစ်တိုက်ကြဆင်တွင်ငါအသက်ကိုရွေးနှုတ်၍ချမ်းသာပေးတော်မူမည်။ငါဘဲ၌နေသောသူအများရှိကြ၏။ရှေးကာလမှစ၍အမြဲစီရင်သောဖျားသခင်သည်နားထောင်၍သူတို့ကိုနှိမ်ချတော်မူမည်။သူတို့သည်ပြောင်းလဲခြင်းမရှိသောကြောင့်ဖျားသခင်ကိုမကြောက်မရွံ့ကြ။ထို့သောသူသည်မိတ်ဆွေဖြစ်သောသူကိုပြမှား၍တစ္ဆာပြတ်တတ်၏။သူ၏စကားသည်ထောပတ်ထက်ချောတော်လေ။စစ်တိုင်မီဟုအကြံရှိ၏သူ၏စကားသည်စီထက်ပြော့တော်လဲထုတ်တော်ဓာဖြစ်၏အငယ်22မှ23ထမ်းရွက်ရသောဝန်ကိုထာဝရဘုရား၌ချထားလောတင့်ကိုမဆတော်မူမီဖြောင့်မတ်သောသူကိုအစဉ်အမြဲလှုပ်ရှားစေတော်မူမူရာအိုဘုရားသခင်အခြားသောသူတို့ကိုဖြစ်စည်းရာတွင်တဲ့သူချတော်မူမီလူအသက်ကိုတတ်သောသူနှင့်တစ္ဆာပြတ်သောသူတို့သည်မိမိအသက်တာတဝက်ခန့်မျှမရှင်ရကြ။အကျွန်ုပ်မူကားကိုရော၌ခိုလုံပါမည်။ဆာလံကျမ်းအခန်းကြီး56ဒါဝိဒ်သည်ဂါသမြို့မှဖိလိတိလူတို့လက်သို့ရောက်သောအခါဆက်ဆိုသောဆာလံခန်းငယ်၁မှ9အိုဖျားသခင်အကျွန်ုပ်ကိုတနာတော်မူပါလူတို့သည်ကိုက်ဆန်းအံ့သောဒေါသနှင့်နေတိုင်းတိုက်၍အကျွန်ုပ်ကိုနှိပ်စက်ကြပါ၏ယံသူတို့သည်နေတိုင်းကိုက်ဆန်းအံ့သောဒေါသရှိ၍မြင့်သောစိတ်နှင့်အကျွန်ုပ်ကိုတိုက်သောသူအများရှိကြပါ၏အကျွန်ုပ်သည်ကြောက်ရွံ့သောအခါကိုရော၌ခိုလုံပါမည်ဖျားသခင်ကိုအမိပြု၍နှုတ်ကပတ်တော်၌ဝါကြွားပါမည်ငါဒီဖျားသခင်ကိုခိုးလုံသည်ဖြစ်၍ကြောက်เสียရမရှိလူဒီငါ၌အပေတို့ပြုနိုင်သည်သူတို့ဒီနေတိုင်းငါစကားကိုအလွဲယူကြ၏ငါ၌မကောင်းသောအကြံကိုသာကြံစီကြ၏ငါအသက်ကိုစောင့်စဉ်အခါစုဝေး၍ချုံမြုံလျက်ငါခြေရာတို့ကိုကြိပ်ပတ်ကြ၏သူတို့ဒီမတရားသောအမှုအားဖြင့်လွတ်ချင်းသို့ရောက်ရပါမည်လောအိုဖျားသခင်ထိုလူများတို့ကိုအမျက်တော်ထွက်၍လှဲတော်မူပါ။အခန်းငယ်၈မှ၃အကျွန်ုပ်သည်အရရလေရသောအချင်းအရာတို့ကိုကိုတော်မှတ်၍အကျွန်ုပ်မျက်ရည်တို့ကိုဘူးတော်ထဲမှထည့်တော်မူပါ။စည်ရင်တော်၌ရှိပါသည်မဟုတ်လော။ဘုရားသခင်သည်ငါဘက်မှနေတော်မူသောကြောင့်ငါအော်ခစ်သောအခါယံသူတို့သည်လှန်ခြင်းကိုခံရကြမည်ကိုငါသိ၏။ဖျားသခင်ကိုအမိပြု၍နှုတ်ကပတ်တော်၌ဝါကြွားမည်။ဒါဝရဖျားကိုအမိပြု၍နှုတ်ကပတ်တော်၌ဝါကြွားမည်။ငါသည်ဖျားသခင်ကိုခိုးလုံသည်ဖြစ်၍ကြောက်เสียမရှိ။လူသည်ငါ၌အဘယ်သို့ပြုနိုင်သနည်း။အိုဖျားသခင်အကျွန်ုပ်သည်ရှေ့တော်၌တစ္ဆာပြုပါသည်ဖြစ်၍
သစ္စာဝတ်ကိုဖြည့်လျက်ကိုရောကိုချီးမွမ်းပါမည်ကိုရောသည်ကျွန်ုပ်အသက်ကိုတည်ခြင်းမှကယ်လွတ်တော်မူပြီးအသက်ရှင်သောသူတို့၏အလင်းထဲမှဘုရားသခင်ရှိတော်၌အကျွန်ုပ်ကြင့်နေပါမည်အကြောင်းအကျွန်ုပ်ခြေကိုလည်းထိမိ၍လဲခြင်းမှကယ်လွတ်တော်မူမည်မဟုတ်လောဆာလံချံအခန်းကြီး59ဒါဝိဒ်သည်ဥမင်၌ရှောလူထံမှထွက်ပြေးသောအခါဆက်ဆိုသောဆာလံခန်းငယ်1မှ4အိုးဖျားသခင်အကျွန်ုပ်ကိုတနာတော်မူပါတနာတော်မူပါဘေးမလွန်မီတိုင်အောင်အကျွန်ုပ်၏ဝိညာဉ်သည်ကိုရော့ကိုခိုးလုံပါ၏အတောင်တော်အရိတ်၌ခိုးလုံပါ၏ငါသည်အမြင့်ဆုံးသောဖျားသခင်ငါအမှုကိုပြည့်စည်စေတော်မူသောဖျားသခင်ကိုအော်ဟစ်မိကောင်းကင်ကလက်တော်ကိုဆန့်တော်မူမိငါကိုကိုက်ဆန်းအံ့သောသူကိုအရှက်ခွဲသဖြင့်ငါကိုကယ်တင်တော်မူမိဂုဏတော်နှင့်တစ္ဆာတော်ကိုဖျားသခင်စေလွတ်တော်မူမိငါဝိညာဉ်သည်ရှင်သေစုထဲမှနေရ၏ဒေါသမီးလောင်လျက်ရှိသောလူသားတို့တွင်ငါအေးရ၏သူတို့တွားတို့သည်လှန်နှင့်မြားဖြစ်ကြ၏သူတို့ရှာသည်လည်းထက်သောတန်လျက်ဖြစ်၏အငယ်ငါမဆက်တဲ့အိုဖျားသခင်ကောင်းကင်မြင့်သည့်ထက်ကိုရောကြီးမြင့်တော်မူစေတည်းမြေကြီးတစ်ပင်လုံးကိုဘုံတော်လွှမ်းမိုးပါစေတည်းသူတို့သည်ငါတွားရလမ်း၌ကြော့ခွင်းကိုပြင်ဆင်ကြပြီငါဝိညာဉ်သည်နှိမ့်ချလျက်ရှိ၏ငါရှိ၌တွင်းကိုတူးချပြီးမှကိုယ်တူသောတွင်တဲ့သို့ကိုကြကြပြီ။အိုးဖျားသခင်အကျွန်ုပ်နှလုံးသည်တည်ကြည်ပါ၏။အကျွန်ုပ်နှလုံးသည်တည်ကြည်ပါ၏။တည်ခြင်းဆိုပါမည်။ချီးမွမ်းထောမနာပြုပါမည်။အိုးငါဝိညာဉ်နိုးလော့။တရောနှင့်ဆောင်းတို့နိုးကြလော့။ငါလည်းစောစောနိုးမည်။အိုးထာဝရဖျားပရိသတ်အလယ်၌ကိုရော့ကိုချီးမွမ်းပါမည်။လူမျိုးတို့တွင်ကိုရောအားထောမနာတည်ခြင်းဆိုပါမည်အကြောင်းမူကားဂုဏတော်သည်ကောင်းကင်သို့၎င်းတစ္ဆာတော်သည်မိုးတိမ်သို့၎င်းမိပါ၏အိုးဖျားသခင်ကောင်းကင်မြင့်သည့်ထက်ကိုရောကြီးမြင့်တော်မူစေသတည်းမြေကြီးတွင်လုံးကိုဘုံတော်လွှမ်းမိုးပါစေသတည်းဆာလံချံအခန်းကြီး58အငယ်1မှ5အိုလူသားတို့အကယ်စင်စစ်တင်တို့သည်စကားဖြောင့်ကြသလိုတရားသဖြင့်စီရင်ကြသလိုအကယ်စင်စစ်တင်တို့သည်မတရားသောအကြံကိုကြံစီ၍မြေကြီးပေါ်မှကိုလက်နှင့်ပြုသောညှင်းဆဲခြင်းကိုချိန်တက်ကြ၏မတရားသောသူတို့သည်အမိဝမ်းထဲမှဆ၍ရိုင်းသောသဘောရှိကြ၏မွေးကလေးကလမ်းလွဲ၍မှုသာစကားကိုပြောတတ်ကြ၏သူတို့အစိတ်သည်မွေးအစိတ်နှင့်တူ၏နာပင်သောမွေဆိုးသည်မိမိနာကိုပိတ်၍လိမ်မာသောအလံမဲမွဲ့ဆိုသောမန္တရားစကားကိုနားမထောင်ဘဲနေတကဲ့သို့ဖြစ်ကြ၏ခန်းငယ်6မှ7နှင့်အိုဖျားသခင်သူတို့ပါဇက်ထဲမှသွားများကိုချိုးတော်မူပါအိုထာဝရဖျားရှင်သေတို့ဤအံသွားများကိုချိုးတော်မူပါထိုသူတို့သည်စီးသောရေကဲ့သို့ကွယ်ပြောက်ကြပါစေသောလေကိုတင်သောအခါမြားတို့သည်ကျိုးတကဲ့သို့ဖြစ်ကြပါစေသောခယုသည်တွန်းစဉ်တွင်ရွေ့လျော့တကဲ့သို့၎င်းပြက်သောကိုဝန်သည်နေအောင်ကြီးကိုမမြင်ရတကဲ့သို့၎င်းဖြစ်ကြပါစေသောစူးပေနှင့်မှွေသောမီးပူမှန်းကိုအိုးတို့သည်မသိမီအသက်ရှင်သောစူးပေနှင့်မီးလောင်လျက်ရှိသောစူးပင်တို့ကိုလေပွေတိုက်သွားပါစေသောပြောင်းမတော်သူသည်ထိုတို့သောဒံပီးခြင်းကိုမြည်၍ဝမ်းမြောက်ပါလိမ့်မည်မတရားသောသူတို့၏အသွေး၌မိမိခြေတို့ကိုဆေးပါလိမ့်မည်သူတစ်ပါးကလည်းပြောင်းမတော်သူသည်အကျိုးကိုဤကံအမှန်ခံရ၏မြေကြီးပေါ်မှတရားစီရင်သောဘုရားသခင်သည်ဤကံအမှန်ရှိတော်မူသည်ဟုဝန်ခံကြပါလိမ့်မည်ဆာလံချံအခန်းကြီး59ရှောလူစေလွတ်တော်သူတို့သည်ဒါဝိအသက်ကိုတတ်ခြင်းကအိမ်ကိုဆောင်ကြသောအခါဒါဝိဆက်ဆိုသောဆာလံခန်းငယ်1မှ6အိုးအကျွန်ုပ်၏ဖျားယံသူတို့လက်မှအကျွန်ုပ်ကိုကယ်နှုတ်တော်မူပါအ
အကျွန်ုပ်ကိုရံပဲ့ပြုသောသူတို့အပေါ်မှာအကျွန်ုပ်ကိုချီးမြှောက်တော်မူပါဒုစရိုက်ကိုပြုသောသူတို့အထက်ကအကျွန်ုပ်ကိုနှုတ်ယူ၍အသက်ကိုတတ်လို့သောသူတို့လက်မှကယ်တင်တော်မူပါသူတို့သည်ကျွန်ုပ်အသက်ကိုတတ်လို့၍ချောင်းချီးလျက်နေကြပါ၏အာချီသောသူတို့သည်အကျွန်ုပ်တစ်ဖက်၌စည်းဝေးကြပါ၏အိုထာဝရဘုရားအကျွန်ုပ်မှားယွင်းသောကြောင့်မဟုတ်ပါအကျွန်ုပ်အပြစ်ကြောင့်မဟုတ်ပါအကျွန်ုပ်၌အပြစ်မရှိဘဲသူတို့သည်ပြေးလာ၍ပြင်ဆင်ကြပါ၏အကျွန်ုပ်ကိုကူမခြင်းဟာလိုတော်မူပါကြီးရှုတော်မူပါဤတွေလအမျိုး၏ဘုရားသခင်ကောင်းကင်ဘုရားရှင်ဘုရားသခင်ထာဝရဘုရားသာသနာ့ပလူအပေါင်းတို့ကိုဆုံးမခြင်းဟာလိုတော်မူပါဒုစရိုက်၌ကျင်လည်သောသူစုံတယောက်ကိုမျှတနာတော်မူပါနှင့်သူတို့သည်ညဥ်ရ၌ပြန်လာ၍ခွေးပါသာအတိုင်းမြည်လျက်မြို့ကိုလှဲ့ပတ်ကြပါစေတော်ခန်းငယ်9မှ17ထိုသူတို့သည်စော်ကားသောစကားကိုပြော၍သူတို့နှုတ်ခမ်းတွင်ဓာပါလျက်အဘယ်သူကြားလိမ့်မည်နည်းဟုဆိုတတ်ကြပါ၏တို့ရတွင်အိုထာဝရဖျားကိုတော်သည်သူတို့ကိုပြုံးရည်၍သာသနာ့ပလူအပေါင်းတို့ကိုကဲ့ရဲ့တော်မူမည်။အိုအကျွန်ုပ်အစွမ်းတတ္တိကိုတော်ကိုမျှော်လင့်ပါမည်။ဘုရားသခင်သည်အကျွန်ုပ်ခိုးလုံရာဖြစ်တော်မူ၏။ဂျူနာရှင်ဘုရားသခင်သည်အကျွန်ုပ်ကိုကူမခြင်းဟံကြွလာတော်မူမည်။ယံသူတို့ကိုအကျွန်ုပ်ကြည်ရှု၍အားရသောအခွင့်ရှိစေတော်မူမည်။အကျွန်ုပ်တို့ကိုကွဲကားတော်မူသောဘုရားရှင်သူတို့ကိုတတ်တော်မူမူပါနှင့်။တလင်ကျွန်ုပ်ဤလူတို့သည်တတိလစ်ကြပါလိမ့်မည်တကိုးတော်အားဖြင့်အယက်ယက်ကွဲပြားစီ၍နှိမ့်ချတော်မူပါအငယ်7မှ18သူတို့ပြောမိသောစကားကြီးဟုသောသူတို့နှုတ်ဤအပြစ်ကြောင့်မိမိတို့မာနတွင်ကြောမိပါစေသောသူတို့ချိန်ဆဲသောစကားနှင့်မှုသာစကားကြောင့်အမျက်တော်အားဖြင့်ပျောက်ပြက်စေတော်မူပါအကုန်စင်ပြုတ်ပြက်စေတော်မူပါဘုရားသခင်သည်ယာကုပ်အမျိုးမှဆက်၍မြေကြီးစွန်းတိုင်အောင်အုပ်ဆိုးတော်မူကြောင်းကိုသူတို့သည်သိကြပါစေတော်ညာဥယျာ၌ပြန်လာ၍ခွေးပါသာအတိုင်းမြည်လျက်မြို့ကိုလှဲ့ပတ်ကြပါစေတော်အစာကိုရှာလျက်အရရတို့လေ၍မဝဘဲတညာလုံးနေကြပါစေတော်အကျွန်ုပ်မူကားတကိုးတော်ကိုတည်ခြင်းဆိုပါမည်နန္နေယနိုင်ကျူနာတို့ကိုရွှင်လန်းစွာတည်ခြင်းဆိုပါမည်အကြောင်းမူကားဘေးရောက်သောကာလ၌ကိုတော်သည်အကျွန်ုပ်ခိုးလို့ရာဘေးလို့ရာဖြစ်တော်မူ၏။အိုအကျွန်ုပ်အစွမ်းတတ္တိကိုတော်ကိုတည်ခြင်းဆိုပါမည်။ဘုရားသခင်သည်အကျွန်ုပ်ခိုးလို့ရာဖြစ်တော်မူ၏။အကျွန်ုပ်၌ကျူနာအရှင်ဘုရားသခင်ဖြစ်တော်မူ၏။ဆာလံကျမ်းအခန်းကြီး60ဒါဝိဒ်သည်မေတ္တာပေါ်တာမိရှုရီလူတို့နှင့်ဇောဘရှုရီလူတို့ကိုစစ်တိုက်ပြီးမှယောဘသည်ပြန်၍အေဒုံလူ 12,000 တို့ကိုစားချိုင်း၌လုကြံသောအခါဆတ်ဆိုသောစာလံခန်းငယ်1မှ5အိုဖျားသခင်ကိုတော်သည်အမျက်ထွက်သဖြင့်အကျွန်ုပ်တို့ကိုစွန့်ပြစ်၍အယယတ်တို့ကွဲပြားစေတော်မူပြီတဖန်အကျွန်ုပ်တို့ကိုအသက်ရှင်စေတော်မူပါမြေကြီးကိုလှုပ်၍ခွဲတော်မူပြီကိုယ်အရာတို့ကိုတဖန်စစ်ဆတ်စေတော်မူပါတုံလုံးလျက်ရှိပါသည်ဤကိုတော်ဤလူတို့ကိုခက်ထန်စွာစီရင်၍ပိုင်တွေ့ခြင်းသပြည့်ရေကိုတိုက်တော်မူကြီးကိုတော်ကိုကြောက်ရွံ့သောသူတို့သည်တစ္ဆာတရားကြောင့်ထူရသောအလံကိုပေးသနာတော်မူပြီးချစ်တော်မူသောသူတို့သည်ချမ်းသာရမည်အကြောင်းအကျွန်ုပ်စကားကိုနားထောင်၍လက်ရလက်ယုံတော်အားဖြင့်ကယ်တင်တော်မူပါအငယ်၆မှ၁၂တန်ရှင်းခြင်းပါရမီတော်ကိုတိုင်တည်၍ဘုရားသခင်သည်ဗျာဒိတ်ထားတော်မူသောကြောင့်ငါသည်ဝမ်းမြောက်မည်ရှေခင်မြို့ကိုပိုင်ခြားမည်သူကုတ်လေပြင်ကိုတိုင်းထွာမည်ဂိလတ်ပြည်ကိုငါပိုင်ရ၏မနာရှေပြည်ကိုလည်းငါပိုင်ရ၏အေဖရိမ်ပြည်ကငါဦးကောင်း၏အစွမ်းဖြစ်ရ၏ယူဒာပြည်ကငါ၏လွတ်တော်ဖြစ်ရ၏မောဘပြည်ကငါရေချိုးအိုးဖြစ်ရ၏အေဒုံပြည်ကငါခြေနှင်းရာဖြစ်ရ၏ဖိလိတိပြည်အပေါ်မှာအောင်တန်နှင့်ကြွေးကြော်မည်အာချီသောမြို့တဲသို့ငါကိုအဘဲသူတွင်းပေးမည်နီအေဒုံပြည်သို့ငါကိုအဘဲသူလမ်းပြမည်နီ
အိုဖျားသခင်အကျွန်ုပ်တို့ကိုစွန့်ပစ်တော်မူသောကိုရောသည်ပြုတော်မူမည်မဟုတ်လော။အိုဖျားသခင်အကျွန်ုပ်တို့ဘူခြင်းနှင့်အတူကြွတော်မူမူသောကိုရောသည်ပြုတော်မူမည်မဟုတ်လော။ဒုက္ခနှင့်ကင်းလွတ်စေခြင်းဟံမဆတော်မူပါ။လူတို့သည်ကယ်တင်ခြင်းဟံမတတ်နိုင်ကြပါ။ဖျားသခင်အားဖြင့်ငါတို့သည်ရဲရင်စွာပြုကြမည်။ငါတို့ဤရန်သူများကိုကိုရောတိုင်းနင်းတော်မူမည်။ဆာလံကျမ်းအခန်းကြီး61အငယ်1မှ10အိုးဖျားသခင်အကျွန်ုပ်အော်ဟစ်ခြင်းကိုနားထောင်၍အကျွန်ုပ်ဤပတနာစကားကိုမှတ်တော်မူပါစိတ်နှလုံးညှိုးငယ်လျက်မြေကြီးဆုံးမှကိုရော့ကိုအကျွန်ုပ်အော်ဟစ်ပါ၏အကျွန်ုပ်အထက်၌မြင့်သောကြောက်သို့အကျွန်ုပ်ကိုပို့ဆောင်တော်မူပါကိုရော့သည်အကျွန်ုပ်ခိုးလုံရာရန်သူတို့ရှေ့မှခိုင်ခန့်သောရဲတိုက်ဖြစ်တော်မူ၏တဲတော်၌အစဉ်နေပါမည်အတောင်တော်ဖုံးအုပ်ရာ၌ခိုးလုံပါမည်အိုးဖျားသခင်အကျွန်ုပ်ပြုသောတစ္ဆာဂတိတို့ကိုကြားတော်မူ၏နာမတော်ကိုကြောက်ရွံ့သောသူတို့၏အမွေကိုကျွန်ုပ်အားပေးတော်မူလိမ့်မည်ရှင်မြင်၏အသက်နေ့ရက်ကာလကိုရှင်းစေတော်မူ၍နှစ်စဉ်မပြတ်နေဆထာဝရတည်ပါစေသောဖျားသခင်ရှိတော်၌အနန္တကာလပတ်လုံးနေတော်မူစေတည်းကုနာနှင့်တစ္ဆာတော်သည်သူကိုစောင့်မစေတည်းတို့ဖြစ်၍နေ့ရက်အစဉ်တိုင်းတစ္ဆာဝတ်ကိုဖြည့်ခြင်းဟာနာမတော်ကိုအစဉ်မြဲထောမနာတည်ခြင်းဆိုပါလေအံ့တည်းဆာလံကျမ်းခန်းကြီး62အငယ်1မှ4အကယ်စင်စစ်ငါဝိညာဉ်သည်ဘုရားသခင်ရှေ့မှညင်ဝတ်စွာနေတတ်၏ငါကိုကယ်တင်ခြင်းအကြောင်းသည်အထံတော်ကတဲ့ရောက်ရည်အကယ်စင်စစ်ဘုရားသခင်သည်ငါ၏ကြောက်ငါကိုကယ်တင်ခြင်းအကြောင်းငါခိုးလုံရာဖြစ်တော်မူ၍ငါ၌လှုပ်ရှားခြင်းများစွာမရှိရာတင်တို့သည်အဘယ်မျှကာလပတ်လုံးတယောက်သောသူကိုတိုက်ကြမည်နီသူကိုတင်းသောအုပ်ယိုးလှုပ်သောထျံကဲ့သို့မှတ်၍တင်တို့အပေါင်းသည်အဘယ်မျှကာလပတ်လုံးဖြူဖြက်ကြမည်နီထိုသူကိုမြင့်သောအရက်ကလှဲခြင်းကကြံစီလျက်နေကြ၏မူတာကိုနှစ်သက်ကြဤနှုတ်ဖြင့်ကကောင်းချီးကိုပေးလျက်နှလုံးလိုက်ကချိန်ဆချင်းကိုပြုတ်တတ်ကြဤအငယ်ငါမရှစ်အကယ်စင်စစ်ငါဝိညာဉ်သည်ဘုရားသခင်ရှေ့မှညင်ဝတ်စွာနေတတ်ဤငါမျောလင်းခြင်းအကြောင်းသည်အထံတော်ကတဲ့ရောက်ရဤအကယ်စင်စစ်ဘုရားသခင်သည်ငါ၏ကြောက်ငါကိုကယ်တင်ခြင်းအကြောင်းငါခိုးလုံရာဖြစ်တော်မူ၍ငါသည်လှုပ်ရှားခြင်းမရှိရာငါကိုကယ်တင်ခြင်းအကြောင်းငါ၏ဘုန်းပွင့်ခြင်းအကြောင်းကဘုရားသခင်ပေသည်ငါကိုအားပေးသောကြောင့်ငါခိုးလုံရာကဘုရားသခင်ပေသည်အိုလူများတို့ဘုရားသခင်၌အစင်မပြခိုးလုံကြလောရှေ့တော်၌စိတ်နှလုံးကိုဖွင့်ပြကြလောဘုရားသခင်သည်ငါတို့ခိုးလုံရာဖြစ်တော်မူ၏အငယ်ကူမဆနှင့်အကယ်စင်စစ်ယုံညံ့သောသူတို့သည်အနတ္တအတ္တရေရှိသောသူတို့သည်မှုသာဖြစ်ကြ၏ချိန်ခွေနှင့်ချိန်ဆက်လျင်ထိုသူအပေါင်းတို့သည်အနတ္တထက်ပါ၍ပေါ်ကြ၏ညင်းစဲခြင်းကိုမကူစားကြနှင့်အနိုင်ထက်လူယူ၍မဝါကြွားကြနှင့်ဥစ္စာများပြားလျင်စိတ်ဆွဲလန်းခြင်းမရှိကြနှင့်ဘုရားသခင်သည်တစ်ချိန်ဗျာဒိတ်ပေးတော်မူပြီးနှစ်ချိန်မြောက်ငါကြရသောဗျာဒိတ်ဟုမူကားတကူသည်ဘုရားသခင်၌ရှိ၏။အိုထာဝရဘုရားကိုရောသည်ဂုဏနှင့်ပြည့်စုံတော်မူ၏။ကိုရောသည်လူအသီးသီးတို့အားသူတို့အကျင့်နှင့်အလျောက်အကျိုးအပြစ်ကိုဆက်ပေးတော်မူ၏။ဆာလံကျမ်းအခန်းကြီး63ဒါဝိဒ်သည်ယူဒာတော်၌ရှိသောအခါဆတ်ဆိုသောဆာလံအငယ်တက်မှငါ။အိုးဖျားသခင်ကိုရောဒီအကျွန်ုပ်ဤဖျားသခင်ဖြစ်တော်မူ၏။ကိုရောကိုကြိုးစား၍ရှာပါ၏။ရေမရှိသွေးချောက်သောလွင်ပြင်၌အကျွန်ုပ်ဤဝိညာဉ်သည်ကိုရောကိုငတ်ပါ၏။အကျွန်ုပ်ဤကိုယ်ခန္ဓာသည်လည်းကိုရောကိုလွန်းဆွတ်ပါ၏။ဘုံတကူအာနုဘော်တော်ကိုမြင်ခြင်းကတန်ရှင်းရာဌာနတော်၌ထိုသို့ကိုရောကို
ဖူးမြော်ပါပြီ။ဂျူနာတို့သည်အသက်ထက်သာ၍ကောင်းသောကြောင့်အကျွန်ုပ်၏နှုတ်သည်ကိုရော့ကိုချီးမွမ်းရပါမည်။ထိုသို့အသက်ရှင်စဉ်တွင်ကိုရော့ကိုကောင်းချီးပေးပါမည်။နာမတော်ကိုအမိပြုလျက်လက်ကိုချီးပါမည်။အိယာပေါ်မှကိုရော့ကိုအောင်းမေး၍ညယံတို့၌ကိုရော့ကိုဆင်ကျင်လျက်နေသောအခါစီဥကို၎င်းစူသောအသားကို၎င်းစား၍ဝတ်တကဲ့သို့အကျွန်ုပ်၏ဝိညာဉ်သည်ဝတ်၍ရွှင်လန်းသောနှုတ်ခမ်းနှင့်အကျွန်ုပ်၏နှုတ်သည်ကိုရော့ကိုချီးမွမ်းပါမည်။ငယ်ချုံမှ30အကျွန်ုပ်ကိုမဆတော်မူသောကြောင့်အတောင်တော်အရေး၌ဝမ်းမြောက်ပါမည်။အကျွန်ုပ်၏ဝိညာဉ်သည်ကိုရော့၌မှီဝဲ၍လက်ရလက်တော်သည်အကျွန်ုပ်ကိုထောက်မတော်မူ၏။အကျွန်ုပ်အသက်ကိုဖျက်ဆီးခြင်းငါရှာတော်သူတို့သည်မြေကြီးအောက်အရက်သို့ဆင်းရကြမည်။ဒါဘေးဖြင့်ဆုံး၍မြေခွေးစားရန်ဖြစ်ရကြလိမ့်မည်။ရှင်မြေမူကားဘုရားသခင်၌ဝမ်းမြောက်လိမ့်မည်။ဘုရားသခင်ကိုတိုင်တည်၍ချင်းဆူသောသူအပေါင်းတို့သည်ဝါကြွားကြလိမ့်မည်။မှုသာစကားကိုပြောသောသူတို့၏နှုတ်မူကားပိတ်လျက်ရှိလိမ့်မည်။ဆာလံကျမ်းအခန်းကြီး64အငယ်1-5။အိုးဖျားသခင်အကျွန်ုပ်ဆုတောင်းသောစကားတန်ကိုနားထောင်၍အကျွန်ုပ်အသက်ကိုရန်သူဘေးမှကွယ်ကာဆောင်မတော်မူပါ။လူဆိုးတို့၏တိုင်ပင်ရန်မှ၎င်းဒုစရိုက်ကိုပြုလေရှိသောသူတို့၏စုဝေးရာမှ၎င်းအကျွန်ုပ်ကိုကွယ်ကာတော်မူပါထိုသူတို့သည်မိမိတို့ရှာကိုဓာကဲ့သို့တွေးတတ်ကြ၏စုံလင်သောသူကိုမထင်မရှားပြစ်မိအကြံနှင့်ခါသောစကားကြီးဟုသောမိမိတို့မြားကိုရွတ်တတ်ကြ၏မကြောက်မရွံ့ဘဲချက်ချင်းပြစ်တတ်ကြ၏မကောင်းသောအမှုမှတယောက်ကိုတယောက်နှိုးဆော်တတ်ကြ၏ကြော်ခွင်းတို့ကိုထောင်ထားခြင်းကတိုင်မြင်၍အဘေသူမြင်လိမ့်မည်နည်းဟုဆိုတတ်ကြ၏အငယ်6မှ30မတရားသောအမှုတို့ကိုကိုအဖို့စစ်ဆေးရှာဖွေတတ်ကြ၏အကုန်စင်စစ်ဆေးရှာဖွေတတ်ကြ၏အတိအတိစိတ်နှလုံးထဲမှကြံစီသောအရာတို့သည်အလွန်နှင်းနေကြ၏သူတို့၌ဖျားသခင်ပြစ်တော်မူသောမြားမှန်၍သူတို့သည်အမတ်တမဲ့နာကြလိမ့်မည်တို့ဖြစ်၍မိမိတို့ရှာသည်မိမိတို့ကိုတိုက်စေ၍မြင်သောသူအပေါင်းတို့သည်ပြေးသွားကြလိမ့်မည်လူအပေါင်းတို့သည်လည်းကြောက်ရွံ့၍ဘုရားသခင်စီရင်တော်မူကြောင်းကိုနားလည်သဖြင့်အမှုတော်ကိုကြားပြောကြလိမ့်မည်ဖြောင့်မတ်သောသူသည်သာဝရဘုရား၌ဝမ်းမြောက်၍ခိုလုံလိမ့်မည်သဘောဖြောင့်သောသူအပေါင်းတို့သည်ဝါကြွားကြလိမ့်မည်ဆာလံကျမ်းခန်းကြီး65အငယ်တက်မှန်လေးအိုးဖျားသခင်ဇီးအုံမျိုး၌ကိုရော့ရှိမှငြိမ်ဝှက်စွာနေ၍ချီးမွမ်းရပါ၏ကိုရော့အားလည်းတစ္ဆာဝတ်ကိုဖြေရပါ၏ပတ္ထနာစကားကိုနားထောင်တော်မူသောဖျားကိုရော့ထံသို့လူသားအပေါင်းတို့သည်ချင်းကပ်ရကြလိမ့်မည်မတရားသောအမှုသည်အလွန်များ၍အကျွန်ုပ်သည်မတတ်နိုင်ပါသို့တော်လည်းအကျွန်ုပ်တို့ပြစ်မှားခြင်းအဖြစ်များကိုကိုယ်တော်ဖြည့်ရှင်းတော်မူမည်တတိုင်းတော်အတွင်း၌နေ၍အထံတော်သို့ချင်းကပ်စေခြင်းဟာကိုတော်ရွေးကောက်တော်မူသောသူသည်မင်္ဂလာရှိပါ၏တန်ရှင်းသောဗိမာန်တော်ဒီဟုသောအိမ်တော်၌ကောင်းသောအရာတို့နှင့်အကျွန်ုပ်တို့သည်ဝါပြောကြပါစေသောအငယ်ငါမကိုအကျွန်ုပ်တို့ကိုကယ်တင်တော်မူသောဖျားအကျွန်ုပ်တို့၏ပတ္ထနာကိုနားထောင်၍အံဘွေသောအမှုတို့ကိုတရားတော်နှင့်အညီပြတော်မူ၏ကိုရောသည်ဝေးစွာသောမြေကြီးဆွန်းနှင့်ပင်လယ်ဆွန်းတို့၌နေသောသူတို့၏ကိုးစားရာဖြစ်တော်မူ၏ကိုရောသည်တကိုးနှင့်ပြည့်စုံသဖြင့်အာချီ၍တောင်မြန်းကိုတည်စေတော်မူ၏သမုတ်တရားမြည်တံလှိုင်းတဘိုးဟုံးတံလူတို့ယုံရင်ခတ်တံများကိုလည်းငြိမ့်စေတော်မူ၏အဝေးဆုံးသောအရတ်တို့၌နေသောသူတို့သည်ကိုယ်တော်ဤနမိတ်များကိုမြည်၍ကြောက်ရွံ့ကြပါ၏။နေထွက်ရာအရက်နှင့်နေဝင်ရာအရက်တို့ကိုရွှင်လန်းစေတော်မူ၏။မြေကြီးကိုအကြည့်ရှုကြွလာ၍မိုးကိုများစွာရွာစေလျင်ရေနှင့်ပြည့်သောဘုရားသခင်၏မြစ်အားဖြင့်အလွန်ကြွယ်ဝစေတော်မူ၏။ထိုသို့မြေကိုပြုပြင်ပြီးမှမြေသားတို့အဖို့စပန်းကိုပြုပြင်တော်မူ၏။
အငယ်30မှ73မြို့ရိုးတို့ကိုစိုးစွတ်စေပြီးလေပြင်းကိုတင်ကြီးသည်စီရင်ပြီးမှမိုးရွာသောအားဖြင့်ပြော့စေ၍ပေါက်သောအပင်များကိုကောင်းချီးပေးတော်မူ၏နှစ်တို့ကိုခြေဆုတော်နှင့်ပတ်ရတော်မူ၍ခြေတော်ရာတို့သည်စီဥယိုတက်ကြပါ၏တာယာသောတောအရတို့လည်းယို၍တောင်တို့သည်လည်းပိတိခန်းစည်းနှင့်စည်းလျက်ရှိကြပါ၏။ကျက်စားရာအရတ်တို့သည်တိုးစိတ်ဆုတို့နှင့်ပြည့်စုံလျက်လေပြင်တို့လည်းစပန်းပင်နှင့်လွှမ်းမိုးလျက်ရှိ၍ကျူးအေးသောအတန်နှင့်တည်ခြင်းဆိုကြပါ၏။ဆာလံချံခန်းကြီး66အငယ်1မှ9မြေကြီးသားအပေါင်းတို့ဘုရားသခင်ရှေ့တော်၌ကျူးအေးသောအတန်ကိုပြု၍နာမတော်ဤဂုံကိုတည်ခြင်းဆိုကြလောချီးမွမ်းခြင်းဤဂုံတရေကိုပြကြလောကိုရောစီရင်တော်မူသောအမှုတို့သည်အလွန်အောပွေဖြစ်ကြပါ၏တကိုးတော်ကြီးသောကြောင့်ရန်သူတို့သည်ကိုရောကိုတောင်းပန်ကြပါလိမ့်မည်မြေကြီးသားအပေါင်းတို့သည်ကိုရောကိုကိုးကွယ်၍တည်ခြင်းဆိုကြပါစေသောနာမတော်အားတည်ခြင်းဆိုကြပါစေသောဟုဘုရားသခင်အားလျှောက်ထားကြလောဘုရားသခင်စီရင်တော်မူသောအမှုတော်ကိုလာ၍ကြည်ကြလောလူသားတို့တွင်စီရင်တော်မူသောအမှုတို့သည်အံ့ဩဖွယ်ဖြစ်ကြ၏ပင်လယ်ကိုကုန်းဖြစ်စေတော်မူ၏သူတို့သည်ရေစီးရအရက်ကိုခြေဖြင့်လျှောက်သွားကြသည်ဖြစ်၍ငါတို့သည်ဘုရားသခင်၌ဝမ်းမြောက်ကြ၏တကိုးတော်အားဖြင့်အစဉ်မြဲအုပ်ဆိုးတော်မူ၏မျက်စီတော်သည်လူအမျိုးမျိုးတို့ကိုချီးရှုသည်ဖြစ်၍ရင်ဆန်သောသူတို့သည်မဝါကြွားကြစေနှင့်အချင်းလူစုတို့ငါတို့ဘုရားသခင်ကိုကောင်းချီးပေးကြလောဂုံကျေးဇူးတော်ကိုချီးမွမ်းသောစကားတန်နှင့်ကြွေးကြော်ကြလောငါတို့အသက်ကိုမသေးစေမီအကြောင်းနှင့်ခြေကိုလည်းမချော်စေမီအကြောင်းဆောင်မတော်မူ၏အငယ်30မှ35အိုဘုရားသခင်ကိုတော်သည်အကျွန်ုပ်တို့ကိုစုံစမ်းတော်မူပြီငွေကိုစစ်ဆေးတဲ့သူအကျွန်ုပ်တို့ကိုစစ်ဆေးတော်မူပြီးကြော်ခွင်းထဲမှာကြော့မိစေ၍ကြောခုံးပေါ်မှာလေးသောဝင်ကိုတင်တော်မူပြီးအကျွန်ုပ်တို့ခေါင်းပေါ်မှာသူတစ်ပါးကိုစီးစေတော်မူပြီးမိ၌၎င်းရေ၌၎င်းတွားရတော်လဲခြေဆုတော်ကြောင့်ကြွယ်ဝခြင်းတို့ရောက်ကြပါ၏မိရှုရသောရစ်ပါလေအိမ်တော်တို့အကျွန်ုပ်တွမ်းပါမည်စင်ရန်ခံရစဉ်အခါအကျွန်ုပ်သည်နှုတ်ကိုဖွင့်၍မွေးဆိုသည့်အတိုင်းတစ္ဆာဝတ်ကိုဖြေပါမည်။စူဖြိုးသောတိုးတို့ကိုနန္ဒာဘောင်းနှင့်တကွမိရှုရာရစ်ပြွ၍ပူဇော်ပါမည်။နွားနှင့်စိတ်တို့ကိုလည်းစီရင်ပါမည်။အငယ်16မှ20ဘုရားသခင်ကိုကြောက်ရွံ့သောသူအပေါင်းတို့လာ၍နားထောင်ကြလော့။ငါဝိညာဉ်အဖို့အဘယ်သို့ကြီးစုပြုတော်မူသည်ကိုငါကြားပြောမည်။ငါဒီဖျားသခင်ကိုနှုတ်နှင့်အော်ဟိ၍ဂုံတော်ကိုလည်းရှာနှင့်ချီးမွမ်းရပြီငါဒီစိတ်နှလုံးထဲမှာဒုစရိုက်ကိုငှက်ကွက်လင်ဖျားရှင်ဒီနားထောင်တော်မူဘူးယခုမူကားဖျားသခင်ဒီနားထောင်၍ငါမွဲ့ဆိုသောပတနာစကားတန်ကိုမှတ်တော်မူပြီငါမွဲ့ဆိုသောပတနာကိုပယ်တော်မူမူဂျေစုတော်ကိုငါမှရုတ်သိမ်းတော်မူသောဖျားသခင်ဒီမင်္ဂလာရှိတော်မူစေတည်းဆာလံချံခန်းကြီး69အငယ်1မှ9ဘုရားသခင်သည်အကျွန်ုပ်တို့ကိုတနာခြင်းဂ ्यु နာစိတ်တော်ရှိသည်ဖြင့်ကောင်းချီးပေး၍မျက်နာတော်ဤအလင်းကိုလွတ်တော်မူပါစေသောထိုသို့သောအားဖြင့်မြေကြီးသားတို့သည်အမှုတော်တို့ကိုတည်၍ခတ်သိမ်းသောလူမျိုးတို့သည်ကယ်တင်တော်မူခြင်းကြီးစုကိုခံရကြပါစေသောအိုးဘုရားသခင်လူများတို့သည်ကိုရော့ကိုချီးမွမ်းကြပါစေသောလူများအပေါင်းတို့သည်ကိုရော့ကိုချီးမွမ်းကြပါစေသောလူအမျိုးမျိုးတို့သည်ဝမ်းမြောက်၍ရွှင်လန်းစွာတည်ခြင်းဆိုကြပါစေသောအကြောင်းမူကားကိုရော့သည်လူတို့ကိုဖြောက်မတ်စွာတရားစီရင်၍မြေကြီးပေါ်မှရှိသောလူမျိုးတို့ကိုချမ်းသာပေးတော်မူမည်။အိုးဖျားသခင်လူများတို့သည်ကိုရော့ကိုချီးမွမ်းကြပါစေသောလူများအပေါင်းတို့သည်ကိုရော့ကိုချီးမွမ်းကြပါစေသောမြေဒီမိမိဗန္တာကိုပေး၍ဘုရားသခင်သည်ဟူသောငါတို့၏ဘုရားသခင်သည်ငါတို့ကိုကောင်းချီးပေးတော်မူ၏ဘုရားသခင်သည်ငါတို့ကိုကောင်းချီးပေးတော်မူအုံးမည်
မြေကြီးဆုံးအပေါင်းတို့သည်လည်းဘုရားသခင်ကိုကြောက်ရွံ့ကြလိမ့်မည်ဆာလံကျမ်းခန်းကြီး68အငယ်1မှ6အိုးဘုရားသခင်ထားတော်မူ၍ရန်သူတို့သည်အယယတ်တို့ကွဲပြားကြပါစေသောဘုရားသခင်ကိုမုန်းသောသူတို့သည်အထံတော်ကပြေးကြပါစေသောမိကိုလွှင့်တဲ့ကဲ့သို့သူတို့ကိုလွှင့်တော်မူပါဖျောင်းသည်မိရှိမှအရေးဖြစ်တဲ့ကဲ့သို့မတရားသောသူတို့သည်ဘုရားသခင်ရှိတော်မှပျက်စီးကြပါစေသောဖြောင့်မတ်သောသူတို့သည်ဝမ်းမြောက်၍ဘုရားသခင်ရှိတော်မှရှင်လန်းသောစိတ်နှင့်အလုံးဝမ်းမြောက်ဝမ်းသာကြပါစေသောဘုရားသခင်အားတည်ခြင်းဆိုကြလောနာမတော်ကိုထောမနာတည်ခြင်းဆိုကြလောတော၌စီး၍ကြွတော်မူသောအရှင်ဘုလမ်းကိုပြင်ကြလောထိုအရှင်ဤနာမတော်ကသာဝရဘုရားသည်ရှေ့တော်၌ရှင်လန်းကြလောဘုရားသခင်သည်တန်ရှင်သောဘုံဗိမ္မာန်တော်၌စံပယ်လျက်မိဘမရှိသောသူ၏အဖဖြစ်၍မုတ်ဆိုးမတို့ဘက်မှတရားစီရင်တော်မူ၏ဘုရားသခင်သည်ပေါ့ဖော်မရှိသောသူတို့အားအိမ်တောင်ချခြင်းအခွင့်ကိုပေးတော်မူ၍ချုပ်ထားသောသူတို့ကိုလည်းကြွယ်ဝခြင်းတည်းသို့တွင်းတော်မူ၏ညင်းဆန်သောသူတို့မူကားတွေးချောက်တော့အရ၌နေရကြ၏အငယ်ခုနှစ်မှ74အိုးဖျားသခင်ကိုတော်ဤလူစုရှေ့မှကြွ၍တော၌ချီတော်မူသောအခါဖျားသခင်ဤမျက်နာတော်ကြောင့်မြေကြီးလှုပ်၍မိုးကောင်းကင်သည်ယိုစီးလေ၏ဤဒေလာအမျိုးဤဖျားသခင်မျက်နာတော်ကြောင့်တိနာတောင်သည်လည်းတုန်လှုပ်၏အိုးဖျားသခင်ကိုတော်သည်မိုးကိုများစွာယောစီ၏ပင်မန်းသောအမွေတော်လူတို့ကိုထောက်မတော်မူ၏ကိုတော်ဤအလုံးရင်းသည်နေရန်ကြာရကြပါ၏။အိုးဖျားသခင်ဆင်းရဲသောသူတို့အဖို့ကျေးဇူးတော်အားဖြင့်ပြင်ဆင်တော်မူ၏။ဖျားရှင်အမိန်တော်ရှိ၍ဝမ်းမြောက်စရာတရင်ကိုကြားပြောသောသူတို့သည်အတိုင်းမတိများကြ၏။စစ်အင်္ဂါဘူရှိသခင်ရှင်မြင်းတို့သည်အလင်းမြန်ပြေးကြ၍အိမ်၌နေရသောမိမတို့သည်လက်ရဥ္စာကိုဝေမျှကြ၏တင်တို့သည်တောင်ကြားမှနေရကြလျက်ငွေနှင့်မွန်းမှန်သောဂျိုးငှက်အတောင်ကဲ့သို့၎င်းဤသောရွှေနှင့်မွန်းမှန်သောအမွေးကဲ့သို့၎င်းဖြစ်ကြလိမ့်မည်အနန္တတကူနှင့်ပြည့်စုံတော်မူသောဘုရားသည်ရှင်ပြင်တို့ကိုကွဲပြားစေတော်မူသောအရက်သည်ဇာလမုန်တောင်ပေါ်မှမိုးပွင့်ကဲ့သို့ဖြစ်လေ၏အငယ်15မှ23ဘုရားသခင်၏တောင်တည်းဟူသောဘာရှန်တောင်မြင့်သောထိပ်များနှင့်ပြည့်စုံသောဘာရှန်တောင်တို့တင်တို့သည်မြင့်သောတောင်ထိပ်များနှင့်ပြည့်စုံသောလေဘုရားရှင်ကျိန်းဝတ်ခြင်းငှာအလိုရှိတော်မူသောတောင်ဒါဝရဘုရားသည်အစဉ်အမြဲနေရာချတော်မူသောတောင်တော်ကိုအဘယ်ကြောင့်ဆောင်းမြောင်းကြသနည်းဘုရားသခင်ဤယထာတော်တို့သည်အထောင်အတော့မကများကြ၏ဘုရားရှင်ပါတော်မူ၏တိနာတောင်လဲတန့်ရှင်းရာဌာနတော်၌ရှိသည်ကိုရောဒီမြင့်သောအရတ်တို့တက်ကြွတော်မူသည်ဖြင့်များစွာသောသူတို့ကိုဖန်သွားတော်မူ၍ထာဝရရှင်ဘုရားသခင်သည်လူတို့တွင်ကျင်းဝတ်တော်မူမည်အကြောင်းလူတို့အဖို့မကပုန်ကန်သောလူတို့အဖို့ဆုလက်များကိုခံရတော်မူပြီသာဝရဖျားသည်အစဉ်မင်္ဂလာရှိတော်မူစေတည်းငါတို့ကိုသူတပန်းညှင်းဆဲသောအခါဘုရားသခင်ကယ်တင်တော်မူ၏ငါတို့၏ဘုရားသခင်သည်ကယ်တင်နိုင်သောဘုရားဖြစ်တော်မူ၏ဘုရားရှင်သာဝရဖျားသည်တည်ခြင်းသို့ရောက်သောလမ်းကိုလည်းအဆိုးပိုင်တော်မူ၏ဘုရားသခင်သည်မိမိရန်သူတို့၏ဥကောင်းကို၎င်းအပြစ်ပြုမြဲပြုသောသူတို့၏ဥရှောင်ကို၎င်းဤကံအမှန်နှိပ်စက်တော်မူမည်သူတို့ကိုဘာရှံပြည်ကငါဆောင်ခဲ့အုံးမီနဲ့နေသောပင်လယ်တဲကငါဆောင်ခဲ့အုံးမီထိုသောသောအားဖြင့်တင်းသည်ရန်သူတို့အသွေးကိုနေ၍တင်းဤခွေးတို့သည်လည်းရက်ကြလိမ့်မည်ဟုသာဝရဖျားမိန့်တော်မူ၏အငယ်24မှ29အိုးဖျားသခင်တန်ရှင်းရာဌာနသို့ကိုယ်တော်ကြွတော်မူခြင်းအကျွန်ုပ်၏ဘုရားသခင်အကျွန်ုပ်၏ရှင်ဘီကြွတော်မူခြင်းကိုမြင်ရကြပါပြီ။ရှင်း၌ကတည်ခြင်းဆိုသောသူ၊နောက်၌ကစောင်းအမျိုးမျိုးကိုတီးသောသူ၊အလယ်၌ကပတ်တာကိုတီးသောအပြူတို့သည်လိုက်သွားကြပါ၏။ဤကေလအမျိုးသားတို့
ပရိသတ်စည်းဝေးတို့၌သာရရှင်ဘုရားသခင်ကိုကောင်းချီးပေးကြလောအစိုးရသောဗိယံမင်းငယ်မှဆ၍မိမိအလုံးရင်းနှင့်တကွယူဒမင်းများဇာဘူးလုံမင်းများနာတလိမင်းများပါကြ၏အိုဘုရားသခင်တကိုးတော်ကိုပြတော်မူပါအိုဘုရားသခင်အကျွန်ုပ်တို့၌ပြုသောဂျေစုတော်ကိုတည်စေတော်မူပါယေရုရှလင်မြို့၌ရှိသောဗိမာန်တော်အဖို့ရှင်မြင်းတို့သည်ကိုရော့ထံသို့လက်ဆောင်များကိုဆောင်ခဲ့ကြပါစေသောအငယ်၃မှ35ကျူတော်သားရဲကို၎င်းနွားလာဥတ္တဖန်အစုဝေးနှင့်လူမျိုးတို့၏နွားပြို့တို့ကို၎င်းဆုံးမတော်မူသည်ဖြင့်အတီးတို့သည်ငွေစနှင့်ကိုကိုနှိမ့်ချကြပါစေသောစင်မှုကိုနှစ်သက်သောလူမျိုးတို့ကိုအယက်ရက်တို့ကွဲပြားစေတော်မူပါအေဂုတုပြည်မှတန်တမန်တို့သည်လာကြပါစေတော်ကုရှပြည်သည်မိမိလက်တို့ကိုဖျားသခင်ထံတော်သို့အလင်းမြန်ဆန့်ရပါစေတော်မြေကြီးနိုင်ငံတို့ဖျားသခင်ရှေ့တော်၌တည်ခြင်းဆိုကြလောအစဦး၌အထက်ကောင်းကင်ဘဝက်ကိုစီး၍နေတော်မူသောသာရဖျားကိုထောမနာတည်ခြင်းဆိုကြလောအတန်တော်ကိုလွတ်တော်မူ၍အာကြီးသောအတန်ဖြစ်၏။ဘုရားသခင်သည်တကိုးကြီးတော်မူသည်ဟုဝန်ခံကြလော။ဣဒရေလအမျိုးကိုဘုံတော်လွှမ်းမိုးလျက်တကိုးတော်လည်းမိုးတိမ်တို့တွင်ထင်ရှားလျက်ရှိသည်။အိုဘုရားသခင်ကိုတော်သည်တန်ရှင်းရာဌာနတော်ပြင်မှကြောက်ရွံ့ဘွယ်ဖြစ်တော်မူ၏။ဣဒရေလအမျိုး၏ဘုရားသခင်ကမိမိလူတို့အားအခွင့်တကိုးကိုပေးတော်မူသောဘုရားပေသည်။ဘုရားသခင်သည်မင်္ဂလာရှိတော်မူစေတည်းဆာလံချံအခန်းကြီး69အငယ်1မှ4အကျွန်ုပ်ကိုကယ်ယူတော်မူပါဖျားရေသည်အကျွန်ုပ်အသက်ဝိညာဉ်တိုင်အောင်ရောက်ပါပြီခြေနှင်းရာမရှိနက်လှသောရွှွန့်ထဲမှကျွန်ပါပြီလှိုင်းတဘူလွှမ်းမှုရာနက်သောရေထဲသို့ရောက်ပါပြီအော်ဟစ်၍ပင်ပန်းပါပြီလေချောင်း၆ပါးပြီကျွန်ုပ်ဤဘုရားသခင်ကိုကျွန်ုပ်မျှော်ကြည့်ပြီမျက်စိပြက်ပါပြီအကြောင်းမရှိဘဲကျွန်ုပ်ကိုမုံသောသူတို့သည်ကျွန်ုပ်ဤသပင်ထက်များကြပါ၏မဟုတ်မမှန်ဘဲကျွန်ုပ်ကိုရံပဲ့ပြု၍ဖြည့်စည်သောသူတို့သည်ခွန်အားကြီးကြပါ၏ထိုအခါကျွန်ုပ်သည်မယူသောဥစ္စာကိုပင်ပြန်ပေးရပါ၏အငယ်၅မှ၆အိုဖျားသခင်အကျွန်ုပ်မိုက်ရှင်းအမှုကိုကိုတော်တည်တော်မူ၏ကျွန်ုပ်၏အပြစ်တို့ကိုရှေ့တော်၌ဝှက်၍မထားရပါကောင်းကင်ဘုရားသခင်အရှင်ထာဝရဖျားကိုတော်ကိုမျှော်လင့်တော်သူတို့သည်အကျွန်ုပ်အကြောင်းကြောင့်စိတ်မပြတ်ကြပါစေနှင့်ဣဒရေလမျိုး၏ဖျားသခင်ကိုတော်ကိုရှာတော်သူတို့သည်အကျွန်ုပ်အကြောင်းကြောင့်ရှက်ကြောက်ခြင်းသို့မရောက်ကြပါစေနှင့်အငယ်9မှစနစ်ကိုရောအတွက်အကျွန်ုပ်ဒီကဲ့ရဲ့ခြင်းကိုခံရပါ၏အကျွန်ုပ်မျက်နှာသည်ရှက်ခြင်းနှင့်ပြည့်စုံပါ၏ကိုယ်ရည်ကိုယ်တို့တွင်လူစိမ့်ဖြစ်ခဲ့ပါပြီတမိကြီးသောပေါ့ဖော်တို့တွင်တကြွန်တနိုင်ငံသားဖြစ်ခဲ့ပါပြီကိုရောဤအိမ်တော်၌ဆွဲလန်းပူပန်ခြင်းစိတ်သည်အကျွန်ုပ်ကူစားပါ၏ကိုရောကိုကဲ့ရဲ့သောသူတို့ဤစကားသည်အကျွန်ုပ်အပေါ်သို့ရောက်ပါ၏အကျွန်ုပ်ဒီငိုကြွေး၍စိတ်နှလုံးပါလျက်အစာရှောင်သောအကျင့်ကြောင့်ပင်ကဲ့ရဲ့ခြင်းကိုခံရပါ၏။ရှောတေအဝတ်ကိုဝတ်သောအခါသူတို့သည်တယောတက်ကြပါ၏။ရုပ်၌ထိုင်သောသူတို့သည်အကျွန်ုပ်တစ်ဖက်မှပြောဆို၍တေတောက်ကျူးသူတို့သည်အကျွန်ုပ်ကိုအကြောင်းပြုလျက်တီးဖွဲ့၍ဆိုတတ်ကြပါ၏။အငယ်73မှ75ဩထာရဖျားအကျွန်ုပ်မူကားမင်္ဂလာအချိန်ကာလ၌ကိုရော့ကိုဆုတောင်းပါ၏။ဩဖျားသခင်ဂျူနာတော်ကျွယ်ဝသည့်နေ့အညီကယ်တင်တော်မူခြင်းတစ္ဆာအတိုင်းအကျွန်ုပ်စကားကိုနားထောင်တော်မူပါ။အကျွန်ုပ်ကိုရှင့်တဲကကယ်နှုတ်တော်မူပါ။နစ်စေတော်မူပါနှင့်အကျွန်ုပ်ကိုမုန်းသောသူတို့လက်မှ၎င်းနက်သောရေထဲက၎င်းလွတ်ပါစေသောရေထ၍မလွှမ်းပါစေနှင့်နေနေရ၌မမြုပ်ပါစေနှင့်အကျွန်ုပ်အပေါ်မှာတွင်းဝမပိတ်ပါစေနှင့်ငယ်ဆက်ချုံမှ20အိုထာဝရဖျားယေရှုပြုခြင်းသောစေတနာတော်သည်ကောင်းမွန်သောကြောင့်အကျွန်ုပ်စကားကိုနားထောင်တော်မူပါ
ဆုံမဲ့တော်မူခြင်းပြုနာများပြားသည်နှင့်အညီအကျွန်ုပ်ကိုမျက်နာပြုတော်မူပါကိုတော်ဤကြုံမှမျက်နာတော်ကိုလွှဲတော်မူမူပါနှင့်ဘေးရောက်ပါပြီအလင်းမြန်နားထောင်တော်မူပါအကျွန်ုပ်၏အသက်ဝိညာဉ်သို့ချဉ်ကပ်၍ရွေးတော်မူပါရန်သူများရှိချောင်းကိုထောက်၍ချမ်းသာပေးတော်မူပါအကျွန်ုပ်ခံရသောကဲ့ရဲ့ခြင်းအရှက်ကွဲခြင်းအတရေပြက်ခြင်းတို့ကိုကိုတော်သည်တည်တော်မူ၏ကျွန်ုပ်ဤရန်သူအပေါင်းတို့သည်ရှေ့တော်၌ထင်ရှားလျက်ရှိကြပါ၏ကဲ့ရဲ့ခြင်းအပြင်အကျွန်ုပ်သည်စိတ်ပြည့်၍အလွန်ပူဆွေးခြင်းရှိပါ၏တနာသောသူကိုကြည့်၍မမြင်တက်တာစေသောသူကိုရှာ၍မတွေ့ရပါအငယ်27မှ29အကျွန်ုပ်စားစရာဘုစေကားကိုကြွေးကြပါ၏ရင်ငတ်သောအခါပုံးရီကိုတိုက်ကြပါ၏သူတို့စပွဲသည်သူတို့ရှေ့မှကြော့ခွင်းတော်၎င်းခံတိုက်သောအပြစ်တော်၎င်းထောင်ချောက်တော်၎င်းဖြစ်ပါစေသူတို့သည်မမြင်နိုင်အောင်မျက်စိကွယ်ပါစေသူတို့ခါသည်လည်းအစင်တုံပါစေသူတို့အပေါ်မှာအမျက်တော်ကိုတွန်းလောင်းတော်မူ၍အမျက်တော်အရှိန်သည်သူတို့ကိုမှီပါစေသူတို့နေရာအရက်သည်လူစိတ်ဉဏ်ရာအရဖြစ်ပါစေသူတို့အိမ်၌နေတော်သူမရှိပါစေနှင့်အကြောင်းမူကားသူတို့သည်ဒဏ်ခတ်တော်မူသောသူကိုညှင်းဆဲကြပါ၏နာစေတော်မူသောသူတို့ကိုထတ်၍နာစေကြပါ၏သူတို့အပြစ်၌အပြစ်ကိုထတ်၍ပေးတော်မူပါကုသိုလ်တော်နှင့်မဆိုင်ကြပါစေနှင့်အသက်ရှင်သောသူတို့စည်း၌သူတို့နာမည်ကိုခြေ၍ဖြောင့်မတ်သောသူတို့နှင့်အတူမရေးမမှတ်ပါစေနှင့်အကျွန်ုပ်မူကားစည်ရင်ညိုညင်ပါ၏။အိုးဖျားသခင်ကဲတင်တော်မူခြင်းကျေးဇူးသည်အကျွန်ုပ်ကိုချီးမြှင့်ပါစေတော်။အငယ်30မှ36ငါသည်ဖျားသခင်၏နာမတော်ကိုထောမနာတည်ခြင်းဆိုမည်။ကျေးဇူးတော်ကိုပြ၍ဖျားသခင်ကိုချီးမွမ်းမည်။ဒါဝရဖျားသည်ဂျိုးနှင့်၎င်းခွာနှင့်၎င်းပြည့်စုံသောနွားလားကိုနှစ်သက်တည်တဲ့ထိုအကျင့်ကိုတာ၍နှစ်သက်တော်မူလိမ့်မည်နှိမ့်ချသောသူတို့သည်မြည်၍ဝမ်းမြောက်ကြလိမ့်မည်ဘုရားသခင်ကိုရှာသောသူတို့၏စိတ်နှလုံးသည်အားပြည့်လိမ့်မည်ဒါဝရဘုရားသည်ဆင်းရဲသောသူတို့၏စကားကိုနားထောင်တော်မူ၏အချုပ်ခံရသောမိမိလူတို့ကိုမချီမဲ့မြင်ပြုတော်မူမူတံကောင်းကင်မြေကြီးသမုတ်တရားတို့နှင့်တကွအယက်ယက်၌ကျင်လေသောတရဝအပေါင်းတို့သည်ဘုရားသခင်ကိုချီးမွမ်းကြပါစေသောဘုရားသခင်သည်ဇီးအုံမျိုးကိုစောင့်၍ယူဒမျိုးတို့ကိုပြုစုတော်မူသည်ဖြင့်ထိုသူတို့သည်နေ၍ပိုင်ရကြလိမ့်မည်ကျွန်တော်မျိုး၏သားမျိုးတို့သည်ထိုမျိုးကိုအမွေခံရ၍နာမတို့ကိုချစ်တော်သူတို့သည်နေရာကျရကြလိမ့်မည်ဆာလံကျမ်းအခန်းကြီး90အောင်းမေ့စီခြင်းကဆက်ဆိုသောဆာလံအငယ်1မှ9အိုးဖျားသခင်အကျွန်ုပ်ကိုနှုတ်ယူတော်မူပါအိုးထာဝရဖျားအကျွန်ုပ်ကိုမဆခြင်းကအလင်းအမြန်ပြုတော်မူပါအကျွန်ုပ်အသက်ကိုတတ်ခြင်းကရှာကြံသောသူတို့သည်အရှက်ကွဲ၍မျက်နှာပြက်ကြပါစေသောအကျွန်ုပ်၌အန္တရာယ်ပြုခြင်းသောသူတို့သည်လှန့်ခြင်းကိုခံရ၍ရှက်ကြောက်ခြင်းတို့ရောက်ကြပါစေသောအကျွန်ုပ်ကိုအေဟေအေဟေဟုဆိုသောသူတို့သည်အရှက်ခွဲခြင်းအပြင်နောက်သို့လှန့်ခြင်းကိုခံရကြပါစေသောကိုရော့ကိုရှာသောသူအပေါင်းတို့သည်ကိုရော့၌ဝမ်းမြောက်ရွှင်လန်းကြပါစေသောကယ်တင်တော်မူခြင်းယေရှုကိုနှစ်သက်သောသူတို့သည်ဘုရားသခင်ဘုန်းကြီးတော်မူစေတည်းဟုအစင်မပြတ်ပြောကြပါစေသောအကျွန်ုပ်မူကားစီရင်ငတ်မပါ၏။အိုးဖျားသခင်အကျွန်ုပ်ရှိရာသို့အလင်းမြန်ကြွတော်မူပါ။ကိုတော်သည်အကျွန်ုပ်ကိုမဆတော်သူကယ်တင်တော်သူဖြစ်တော်မူ၏။အိုးထာဝရဖျားဆိုင်လင့်တော်မူပါနှင့်။ဆာလံကျမ်းအခန်းကြီး97အငယ်1မှ6အိုးထာဝရဖျားကိုတော်ကိုအကျွန်ုပ်ခိုးလွန်ပါ၏။အရှက်ကွဲခြင်းနှင့်အစဉ်ကင်းလွတ်ပါစေသောတရားတော်နှင့်အညီအကျွန်ုပ်ကိုနှုတ်ယူ၍လွတ်တော်မူပါ။နားတော်ကိုအကျွန်ုပ်ဘက်သို့လှည့်၍က
ကယ်တင်တော်မူပါအကျွန်ုပ်အစဉ်ရောက်၍နေရာကျသောကြောက်ဖြစ်တော်မူပါအကျွန်ုပ်ကိုကယ်တင်မည်အကြောင်းအမိန်တော်ရှိ၍အကျွန်ုပ်၏ကြောက်အကျွန်ုပ်၏ရဲတိုက်ဖြစ်တော်မူ၏အကျွန်ုပ်၏ဖျားသခင်သိုးသောသူ၏လက်မှတ်၎င်းမတရားသောသူနှင့်ကြမ်းတမ်းသောသူ၏လက်မှတ်၎င်းအကျွန်ုပ်ကိုကယ်နှုတ်တော်မူပါအရှင်သာရဖျားကိုယ်တော်ဒီအကျွန်ုပ်မျှော်လင့်ရာဖြစ်တော်မူ၏အကျွန်ုပ်ငယ်သောအရွယ်မှစ၍အကျွန်ုပ်ကိုးစားရာဖြစ်တော်မူ၏အကျွန်ုပ်ဒီဖွားကလေးကပင်ကိုရော့ကိုမှီဝဲပါမည်အမိဝမ်းထဲမှစ၍ဂျေစုတော်ကိုခံရပါပြီအငယ်ခုနှစ်မှ73ကိုရော့ကိုအစဉ်ချီးမွမ်းပါမည်အကျွန်ုပ်ဒီများစွာသောသူတို့၌အံ့ဖွယ်သောအရာကဲ့သို့ဖြစ်တော်လေကိုရော့ဒီအကျွန်ုပ်၌ခိုင်ခန့်သောကိုယ်လုံးရာဖြစ်တော်မူ၏ဂုံတရေတော်နှင့်ရှင်သောသောမနာစကားကိုအကျွန်ုပ်သည်နေတိုင်းအစဉ်မွဲ့ဆူပါစေသောအကျွန်ုပ်ကိုအိုသောအခါပယ်တော်မူပါနှင့်အားလျော်သောအခါစွန့်ပစ်တော်မူပါနှင့်ယံသူတို့သည်အကျွန်ုပ်တစ်ဖက်၌ပြောဆိုကြပါ၏အကျွန်ုပ်အသက်ကိုချောင်းကြည့်သောသူတို့ကဘုရားသခင်သည်သူတို့ကိုစွန့်ပစ်တော်မူ၏လိုက်၍ဖမ်းကြကုန်အံကယ်လွတ်တော်သူမရှိဟုတိုင်းပင်ပြောဆိုကြပါ၏။အိုဖျားသခင်အကျွန်ုပ်နှင့်ဝေးဝေးနေတော်မူပါနှင့်။အကျွန်ုပ်၏ဖျားသခင်အကျွန်ုပ်ကိုမဆခြင်းကအလင်းအမြန်ပြုတော်မူပါ။အကျွန်ုပ်အသက်ကိုရံပဲ့ပြုသောသူတို့သည်အရှက်ကွဲ၍ဆုံးရှုံးခြင်းသို့ရောက်ကြပါစေသော။အကျွန်ုပ်၌အပြစ်ပြုခြင်းခွင့်ကိုရှာသောသူတို့သည်ကဲ့ရဲ့ခြင်းအတ္တိပြည့်ခြင်းနှင့်မွန်းကြပါစေသော။အငယ်၁၄မှစက္ကူအကျွန်ုပ်မူကားအစဉ်မျှော်လင့်၍ကိုရော့ကိုချီးမွမ်းသမျှထက်တာ၍ချီးမွမ်းပါမည်ဖြောင့်မတ်တော်မူခြင်းနှင့်ကယ်တင်တော်မူခြင်းကျေးဇူးကိုအကျွန်ုပ်သည်နေတိုင်းအစဉ်ညွှန်ကြားပါမည်ကျေးဇူးတော်တို့ကိုရေတွက်၍မကုန်နိုင်ပါအရှင်သာရဖျား၏ဘုန်းတော်ကိုတော်များကိုအမိပြု၍ကိုရော့၏ဖြောင့်မတ်ခြင်းတရားကိုသာပြသပါမည်အိုဖျားသခင်ကိုရော့သည်အကျွန်ုပ်ကိုငယ်သောအရွယ်မှစ၍တုန်တင်တော်မူပါပြီယခုတိုင်အောင်အံ့ဖွယ်သောအမှုတော်တို့ကိုအကျွန်ုပ်ပြပါပြီတဖန်တုံအိုဖျားသခင်အကျွန်ုပ်အသက်ကြီး၍သပင်ဖြူသည့်ကာလတိုင်အောင်ယခုလူများတို့အားကိုရော၏အစွမ်းတတ္တိကို၎င်းနောက်ဖြစ်လက်တန်သောသူအပေါင်းတို့အားတကူတော်ကို၎င်းအကျွန်ုပ်မပြမိတွင်အကျွန်ုပ်ကိုစွန့်ပစ်တော်မမူပါနှင့်အိုဖျားသခင်ဖြောင့်မတ်တော်မူခြင်းတရားသည်အလွန်မြင့်ရာသို့မှီသည်ဖြစ်၍ကိုယ်တော်ဒီကြီးစွာသောအမှုတော်ကိုပြုတော်မူ၏။အိုဖျားသခင်ကိုတော်နှင့်အဘဲသူတူပါသနည်းငယ်20မှ24ကြီးမားချမ်းသာသောဘေးများကိုအကျွန်ုပ်အားပြတော်မူပြီးတဖန်အသက်ကိုချမ်းသာပေး၍မြေကြီးနည်းနည်းရာတဲကတဖန်ထမ်းမြောက်စေတော်မူမည်။အကျွန်ုပ်ကိုစီးစိမ်တိုးပွားစေ၍တဖန်တက်တာစေတော်မူမည်။တို့ဖြစ်၍ကျွန်ုပ်၏ဖျားသခင်ကိုယ်တော်နှင့်တစ္ဆာတော်ကိုတရောထိုး၍ချီးမွမ်းပါမည်ဣဒေလမျိုး၏တန်ရှင်းတော်မူသောဖျားရှေ့တော်၌စောင့်တည်၍တည်ခြင်းဆိုပါမည်ရှေ့တော်၌တည်ခြင်းဆိုသောအခါရွှင်လန်းသောနှုတ်ရှိပါလိမ့်မည်ရွေးတော်မူသောကျွန်ုပ်၏ဝိညာဉ်လည်းရွှင်လန်းပါလိမ့်မည်အကျွန်ုပ်၏ရှာသည်လည်းဖြောင့်မတ်တော်မူခြင်းတရားကိုအစဉ်မွဲ့ဆိုပါလိမ့်မည်အကြောင်းမူကားအကျွန်ုပ်၌အပြစ်ပြုခြင်းအခွင့်ကိုရှာသောသူတို့သည်မျက်နှာပြည့်၍အရှက်ကွဲခြင်းသို့ရောက်ကြပါ၏။ဆာလံကျမ်းခန်းကြီး82ရှောလမုန်ကိုရည်ဆောင်၍ဆက်ဆိုသောဆာလံအငယ်1မှ5အိုဖျားသခင်ကိုရော၏တရားဆုံးဖြတ်ခြင်းနှင့်ဖြောင့်မတ်စွာစီရင်ခြင်းအခွင့်ကိုမင်းသားဖြစ်သောရှင်မြင်းအားပေးသနာတော်မူပါထိုမင်းသည်ကိုရော၏လူတို့ကိုဖြောင့်မတ်စွာစီရင်၍ကိုရော၏ဆင်းရဲသားတို့ကိုတရားပေးပါလိမ့်မည်တောင်ကြီးတောင်ငယ်တို့သည်တရားတော်အားဖြင့်ကိုရော၏လူတို့အားချမ်းသာပေးကြပါလိမ့်မည်ထိုမင်းသည်ကိုရော၏လူတို့တွင်ဆင်းရဲသားတို့ကိုတရားစီရင်လျက်ငတ်မတော်သူတို့၏သားသမီးများကိုကယ်မ၍ရင်စေသောသူကိုလည်းနှိပ်စက်ပါလိမ့်မည်နေနှင့်လတည်သည်မြသောကာလပတ်လုံးလူအစဉ်အဆက်အပေါင်းတို့သည်ကိုရော့ကိုကြောက်ရွံ့ကြပါလိမ့်မည်အငယ်6မှ7ထိုမင်းဤတက်ရောက်ခြင်းသည်ရိတ်သောမြစ်ပင်ပေါ်မှရွာသောမိုးကဲ့သို့၎င်း
မြေကိုစူစီသောမိုးပေါက်များကဲ့သို့၎င်းဖြစ်လိမ့်မည်လက်ထက်တော်၌လာသည့်ပပျောက်ခြင်းသို့မရောက်မီတိုင်အောင်တရားသောသူသည်ပွင့်လန်း၍ချမ်းသာများပြားလိမ့်မည်ပင်လေတပန်းမှတပန်းတိုင်အောင်၎င်းမြင့်မှသည်မြေကြီးဆွန်းတိုင်အောင်၎င်းအစိုးရတော်မူလိမ့်မည်တောတွင်သားတို့သည်ရှေ့တော်၌ဥချ၍ရန်သူတို့သည်လည်းမြေမုံကိုရက်ချလိမ့်မည်တာရှုမင်းတို့နှင့်ပင်လေတစ်ဖက်၌နေသောမင်းတို့သည်အခွန်တွင်၍ရှေဘမင်းနှင့်တေဘမင်းတို့သည်လည်းလက်ဆောင်ပနာများကိုဆက်ကြလိမ့်မည်ထိုမြတ်မကရှင်မင်းအပေါင်းတို့သည်ရှေ့တော်၌ပြတ်ဝှက်၍ခတ်သိမ်းသောလူမျိုးတို့သည်အမှုတော်ကိုထမ်းကြလိမ့်မည်အကြောင်းမူကားငတ်မွတ်သောသူအော်ဖြစ်သောအခါထိုသူကို၎င်းကိုးကွယ်ရာမရှိ၍ဆင်းရဲသောသူကို၎င်းချမ်းသာပြီးတော်မူလိမ့်မည်အငယ်73မှ20စေတော်သူနှင့်ငတ်မတော်သူကိုတနာ၍ငတ်မတော်သူတို့၏အသက်ကိုကယ်တင်တော်မူလိမ့်မည်သူတို့အသက်ကိုလှည့်စားခြင်းနှင့်ကျင်းစေခြင်း၏လက်မှရွေးနှုတ်၍သူတို့အသွေးကိုနှမျောတော်မူလိမ့်မည်အသက်တော်တည်၍လူများတို့သည်ရှေဘရွှေကိုဆက်ခြင်းကိုရော့အဖို့အစဉ်မြစ်တာပူခြင်းနေတိုင်းထောမနာချီးမွမ်းခြင်းတို့ကိုပြုကြလိမ့်မည်ပြည်တော်၌များစွာသောစပန်းရှိ၍အတီးနှံသည်လေပနုံတောကဲ့သို့တောင်ထိပ်မှလှုပ်ရှားလိမ့်မည်မြို့သူမြို့သားတို့သည်လည်းမြေဤမြစ်ပင်ကဲ့သို့စီးပင်ကြလိမ့်မည်နာမတော်သည်အစဉ်အမြဲတည်လိမ့်မည်နေသည်တည်သည်မြသောကာလပတ်လုံးနာမတော်တိုးပွားလိမ့်မည်ကျေးဇူးတော်အားဖြင့်လူမျိုးအပေါင်းတို့သည်ကောင်းချီးမင်္ဂလာကိုခံရကြ၍မင်္ဂလာရှိတော်မူသည်ဟုချီးမွမ်းကြလိမ့်မည်။အံပွေသောအမှုတို့ကိုတပါးကြီးသာစီရင်တော်မူသောသာရရှင်ဘုရားသခင်ဣဒရီလအမျိုး၏ဘုရားသခင်သည်မင်္ဂလာရှိတော်မူစေတည်း။ဘုန်းကြီးသောနာမတော်သည်လည်းအစဉ်အမြဲမင်္ဂလာရှိတော်မူစေတည်း။မြေကြီးတစ်ပင်လုံးသည်ဘုန်းတော်နှင့်ပြေပါစီတည်းအာမင်နှင့်အာမင်ယေရှေဤသားဒါဝိဒ်ဆုတောင်းသောပတ္ထနာစကားပြီ၏ဆာလံကျမ်းအခန်းကြီး53အငယ်1မှ17အကယ်စင်စစ်ဘုရားသခင်သည်နှလုံးတန်ရှင်းသောသူသည်ဟုသောဤဒရလအမျိုး၌ဂျေစုကြီးတော်မူ၏ငါမူကားခြေချော်လူလျက်ချေရလွဲလူလျက်ရှိမိပြီအကြောင်းမူကားမတရားသောသူတို့စည်းစိမ်ကိုမြင်သောအခါမိုက်သောသူတို့ကိုပင်ငာညူဆူမိပြီထိုသူတို့သည်မသေးမီတိုင်အောင်နာကျင်ခြင်းဝေဒနာမရှိခိုင်မာသောအစွမ်းတတ္တိရှိကြ၏သူတို့သည်လောကဒဏ်ဒုက္ခမရှိလူများကဲ့သို့အနှောက်အယှက်ကိုမခံရကြထို့ကြောင့်မာနကိုလဲဆွဲတစားကဲ့သို့ဆင်၍ညည်းစေခြင်းအဝတ်ကိုလည်းဝတ်တတ်ကြ၏။စူဝါသောကြောင့်မျက်နှာမော်လျက်ရှိကြ၏။စိတ်နှလုံးကြံစီခြင်းအပြင်လွန်ကျူးတတ်ကြ၏။သို့သောညည်းစေခြင်းကိုပင်ပြည့်ရည်ပြု၍ပြောတတ်ကြ၏။ထောင်လွှားသောစကားကိုလည်းသုံးတတ်ကြ၏။သူတို့နှုတ်သည်ကောင်းကင်နှင့်ဆန့်ကျင်ပေပြု၍ရှာသည်လည်းမြေကြီးကိုလှဲ့လေတတ်၏။ထို့ကြောင့်ဘုရားသခင်၏လူတို့သည်သူတို့ထံသို့ပြန်သွား၍များစွာသောရေကိုမြူအပ်ကြ၏ဖျားသခင်သည်အပေသို့တိတော်မူမည်နီအမြင့်ဆုံးသောဖျား၌ဉာဏ်ရှိပါလိမ့်မည်လို့ဟုဆိုတတ်ကြ၏အငယ်7မှ20ထိုမတရားသောသူတို့သည်အစဉ်ကောင်းစား၍ဥစ္စာပွားများကြ၏အကယ်စင်စစ်ငါနှလုံးကိုငါတန့်ရှင်းစေတော်လဲအကျိုးမရှိအပြစ်ကင်းခြင်းနှင့်ငါလက်ကိုစီးကြောတော်လဲအကျိုးမရှိနေတိုင်းနှောက်ရခြင်းနှင့်နာနေတိုင်းဆုံးမခြင်းကိုငါခံရ၏ထို့သောသဘောချမိဟုအကျွန်ုပ်ဆိုလျင်ကိုရောဤအမျိုးသားတို့ကိုပြစ်မှားရာသို့ရောက်ပါလိမ့်မည်ထိုအမှုကိုနားလည်ရအောင်ဆင်ခြင်သောအခါအလွန်ခက်သည်ဟုထင်ပါ၏နောက်မှဘုရားသခင်ဤတန်ရှင်းရာဌာနတည်းသို့ဝေ၍သူတို့၏အဆုံးကိုနားလည်ရပါ၏အကယ်စင်စစ်ကိုရောဒီသူတို့ကိုချောသောအရက်၌ထားတော်မူပြီးဖြစ်စီရန်အရက်သို့ချတော်မူ၏တခဏချင်းတွင်အကျိုးနည်းကြပါပြီတကားဘေးဥပါများအားဖြင့်ရှင်းရှင်းပယ်ပြောက်လျက်ရှိကြပါပြီတကားအိုးထာဝရဖျား
လူသည်နိုးသောအခါအိမ်မက်ကိုမှတ်တကဲ့သို့သူတို့ကိုနှိုးတော်မူသောအခါသူတို့အကြံစီကိုမထီမဲ့မြင်ပြုတော်မူမည်ငယ်27မှ28ထို့သောအကျွန်ုပ်သည်နှလုံးနာလျက်ကြောက်ကံ့မွေနှောက်လျက်ရှိ၍မိုက်သောသူပညာမဲ့သောသူဖြစ်ပါ၏ရှိတော်၌တရိษံကဲ့သို့ဖြစ်ပါ၏သို့တော်လည်းအကျွန်ုပ်သည်ကိုရော့ထံမှအစဉ်ရှိ၍အကျွန်ုပ်၏လက်ရလက်ကိုဆွဲကင်တော်မူ၏အကျွန်ုပ်ကိုညံပေး၍ပဲ့ပြင်တော်မူမည်နောက်တဖန်ဘုံတရေ၌တိမ်းယူတော်မူမည်ကိုရော့မတပါကောင်းကင်ဘုံမှအကျွန်ုပ်၌အဘယ်သူရှိပါသနည်းကိုရော့ကိုအလိုရှိသည်နှင့်အမျှမြေကြီးပေါ်မှအကျွန်ုပ်သည်အဘယ်အလိုရှိပါသနည်းအကျွန်ုပ်ဤအသားနှင့်နှလုံးသည်ပြည့်ကြပါ၏သို့တော်လည်းဘုရားသခင်သည်အကျွန်ုပ်နှလုံးဤအစွမ်းတက်သည့်အကျွန်ုပ်အစဉ်အမြဲခံစားရအဖို့ဖြစ်တော်မူ၏အကယ်စင်စစ်ကိုရောနှင့်ဝေးဝေးနေသောသူတို့သည်ပျက်စီးခြင်းသို့ရောက်ရကြပါ၏ကိုရောနှင့်ကြွား၍မှားယွင်းသောသူအပေါင်းတို့ကိုပယ်ရှင်းတော်မူ၏အကျွန်ုပ်မူကားဘုရားသခင်ထံတော်သို့ချဉ်းကပ်၍အကျိုးရှိပါ၏အမှုတော်ရှိသမျှတို့ကိုကြံပြောခြင်းအလိုငှာအရှင်ထာဝရဘုရား၌ခူလုံလျက်နေပါ၏ဆာလံကျမ်းအခန်းကြီး54အငယ်1မှ9အိုဘုရားသခင်အကျွန်ုပ်တို့ကိုအဘယ်ကြောင့်အစဉ်ဆွတ်ပစ်တော်မူသနည်းကိုရော့ထံမှကျက်စားသောတိုးတို့ကိုအဘယ်ကြောင့်အမျက်ထွက်တော်မူသနည်းရှေးကအပိုင်ရတော်မူသောလူအစည်းဝေးတို့ကို၎င်းရွေးတော်မူသောအမွေတော်အဖို့ကို၎င်းကျင်းကိုတော်မူရာဇီးအောင်တောင်ကို၎င်းအောင်းမေတော်မူပါတန်ရှင်းရာဌာန၌ရန်သူသည်မတရားသဖြင့်ပြု၍အမြဲတုတ်တင်ပယ်ရှင်းရာအရတ်တို့ကြွတော်မူပါကိုယ်တော်ဤလူစည်းဝေးရာအရ၌ယံသူတို့သည်အော်ဟစ်ကြပါ၏လက္ခဏာတက်သေးတော်အရာ၌သူတို့လက္ခဏာတက်သေးတို့ကိုထားကြပါပြီလိမ္မာသောသူသည်ထူထပ်သောတောကိုပစိန်နှင့်ခုတ်တကဲ့သို့ယခုတွင်ဗိမာန်တော်ဇာများကိုပစိန်တန်တူနှင့်တပြိုင်နှင့်ရိုက်ချိုးကြပါ၏တန်ရှင်းရာဌာနတော်ကိုမီးရှို့ကြပါ၏နာမတော်ချင်းကိုရာတဲတော်ကိုမြေတိုင်အောင်ရှုံချကြပါ၏ဤအမျိုးသားအပေါင်းတို့ကိုအတူဖြည့်ဆည်းကြဂုံအံ့ဟုဆို၍မြေတွင်လုံးတွင်ဖျားသခင်တရားစီရတို့ကိုမီးရှို့ကြပါ၏အကျွန်ုပ်တို့သည်ကိုယ်လက္ခဏာတက်သေးများကိုမမြင်ရပါပရောဖက်တီတဖန်မပေါ်မရှိပါအကျွန်ုပ်တို့တွင်ကာလအပိုင်းခြားကိုသိတော်သူမရှိပါအငယ်တစ်ဆယ်မှ16အိုဖျားသခင်ရန်သူသည်အပင်မြတ်ကာလပတ်လုံးကဲ့ရဲ့ပါလိမ့်မည်နီရန်ပဲပြုသောသူသည်နာမတော်ကိုအစဉ်မထီမဲ့မြင်ပြုရပါမည်လောလက်ရလက်တော်ကိုအပေကြောင့်ရုတ်သိမ်းတော်မူသည်ရင်တွင်တော်တဲကထုတ်၍ဖြစ်စည်းတော်မူပါအကယ်စင်စစ်ဘုရားသခင်သည်ရှေးကာလမှစ၍ကဲတင်တော်မူခြင်းကိုမြေအလယ်၌ပြုသောငါတို့၏ရှင်ဘုရင်ဖြစ်တော်မူ၏ကိုတော်သည်တကိုးတော်အားဖြင့်ပင်လယ်ကိုခွဲတော်မူပြီရည်ထဲမှာမိချောင်းတို့ဤဥကောင်းတို့ကိုချိုးတော်မူပြီးလဝိတန်ဤဥကောင်းတို့ကိုနှိပ်ဆက်၍တောတွင်သားတို့စားเสียဖို့အပ်ပေးတော်မူပြီးစမ်းရည်နှင့်ချောင်းရည်ကိုပေါက်စေတော်မူပြီးရေမပြတ်သောမြစ်တို့ကိုလည်းခန်းချောက်စေတော်မူပြီးနေ့နေ့ညကိုပိုင်တော်မူ၏နေမဆ၍အလင်းအိမ်တို့ကိုဖန်ဆင်းတော်မူပြီးအငယ်18မှ23မြေကြီးအကန့်ကွက်ရှိသမျှတို့ကို၎င်း၊နွေကာလနှင့်ဆောင်းကာလကို၎င်းစီရင်တော်မူပြီး။ယံသူတို့သည်ထာဝရဖျားကိုကဲ့ရဲ့၍လူမိုက်တို့သည်နာမတော်အားမချီမဲ့မြင်ပြုကြသည်ကိုအောင်းမေတော်မူပါ။ကိုတော်ဤဂျိုးငှက်အသက်ကိုသားရဲ၌အပ်တော်မူပါနှင့်။ကိုတော်ဤဆင်းရဲသားတို့အစည်းအဝေးကိုအစဉ်မေ့လျော့တော်မူပါနှင့်။ပရိညင်တော်ကိုထောက်တော်မူပါအကျော်မူကားမြေကြီးပေါ်မှာမှောင်မိုက်သောအရက်တို့သည်လူယူနှင်းဆဲခြင်းနေရာတက်တက်ဖြစ်ကြပါ၏နှိမ့်ဆက်ခြင်းကိုခံရသောသူတို့သည်စိတ်ပြည့်၍မတွားကြပါစေနှင့်ဆင်းရဲငတ်မွတ်သောသူတို့သည်နာမတော်ကိုချီးမွမ်းကြပါစေသောအိုဖျားသခင်ထတော်မူပါကိုအမှုကိုစီရင်ဆုံးဖြတ်တော်မူပါမိုက်သောသူသည်ကိုရောအားအစဉ်ကဲ့ရဲ့သည်ကိုအောင်းမေတော်မူပါကိုယ်တော်ဤရန်သူတို့အတန်ကိုမေ့လျော့တော်မူပါနှင့်
ကိုယ်တော်ကိုပုန်ကန်သောသူတို့၏ယုံရင်ခတ်ခြင်းအတန်သည်အစင်မပြတိုးတက်လျက်ရှိပါ၏ဆာလံချံအခန်းကြီး95အငယ်1မှ30အိုဖျားသခင်အကျွန်ုပ်တို့သည်ကိုတော်ကိုချီးမွမ်းကြပါ၏နာမတော်ဤကြောင်းကိုအံ့ဖွယ်သောအမှုတော်တို့သည်တက်တည်ခံကြသည်ဖြစ်၍ကိုတော်ကိုချီးမွမ်းကြပါ၏ချင်းချက်သောအချိန်ကာလနှင့်ငါတွေ့ကြုံသောအခါဖြောင့်မတ်စွာတရားစီရင်မိမြေကြီးနှင့်မြေကြီးသားအပေါင်းတို့သည်လှုပ်ရှားခြင်းရှိသည်ဖြစ်၍မြေကြီးတည်သောတိုင်တို့ကိုငါထောက်ခံရ၏မိုက်သောအချင်းကိုမချင်းကြနှင့်ဟုမိုက်သောသူတို့အား၎င်းဥဂျိုကိုမချီးမြှောက်ကြနှင့်တင်တို့၏ဥဂျိုကိုမချီးမြှောက်ကြနှင့်လယ်ပင်ခိုင်မာလျက်မပြောကြနှင့်ဟုမတရားသောသူတို့အား၎င်းငါပြောထား၏အရှိအနောက်တောင်အရက်တို့တွင်အဘယ်အရက်မျှကြီးစုမပြုတ်နိုင်ဘုရားသခင်သည်စီရင်ပိုင်တော်မူ၏တယောက်ကိုနှိမ့်ချ၍တယောက်ကိုချီးမြှောက်တော်မူ၏ဒါဝရဘုရား၏လက်တော်၌ဖလားရှိ၏ဤသောစပည့်၏ပါ၏ဆေးမျိုးနှင့်ရောလျက်ရှိ၏ထိုစပည့်၏ကိုလောင်းတော်မူ၏အ내ဖက်ကိုလည်းမတရားသောမြေသားအပေါင်းတို့သည်ညှိ၍တောက်ရကြ၏ငါမူကားအစင်မပြတ်ချီးမွမ်း၍ယာကုပ်အမျိုး၏ဖျားသခင်ကိုထောမနာတည်ခြင်းဆိုပါမည်မတရားသောသူ၏ဥဂျိုအပေါင်းကိုကားငါချိုးမည်တရားသောသူ၏ဥဂျိုတို့မူကားချီးမြှောက်ခြင်းသို့ရောက်ရကြလိမ့်မည်